ကျေးဇူးတော်ရှင်အဲ့ကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျစ်ကျွေဓမ္မယုံကြီးပေါ်တွင်9 ရက်12 လ59 ခုနှစ်၌ဟောကြားဆုံးမတော်မူသောဝေဒနာနုပ္ပတနာပฏิပဋ္ဌာန်ဥပရိပန္နာတပါဠိတော်ဆက်ဆက်ကတုတ်တံတရားတော်အကျမ်းနဲ့ရှင်းတာရိယာတောက်ကရှင်းတယ်အကျမ်းနဲ့မရှိတဲ့ပုဂ္ဂိုလ်ဒီရိယာတောက်ကမဖြစ်ပါဘူးဒီလိုဟောတယ်ဒီနေ့ကဘုရားရိယာတောက်ဆိုတာလည်းအမှန်မှန်ပါတယ်ရိယာတောက်ဖြစ်တဲ့မနေ့ကနောက်ကျ5 ပါးရတယ်လို့ဟောတယ်အဲ့ဒါကမဂ္ဂသစ္စာမဂ္ဂကြမဂ္ဂ5 ပါးကမှတ်ကြမဂ္ဂသစ္စာမှတ်တာပါအာယုံတစ်ခုရှိတယ်ဆိုရင်တော့မဂ္ဂ5 ပါးမဂ္ဂသစ္စာအဲ့ဒါကမဂ္ဂသစ္စာကနေပြီးမဂ္ဂအရိယသစ္စာဖြစ်အောင်ဟောတယ်မဂ္ဂသစ္စာကနေပြီးကိုယ်ရအောင်ဟောဒါဒီလိုရိယဆုံးဒီလိုရိယဆုံးမယ်ဆိုတာမှတ်ထားကြတာမဂ္ဂသစ္စာတစ်မျိုးမဂ္ဂအရိယသစ္စာတစ်မျိုးဟုတ်ကြမဂ္ဂသစ္စာကမဂ္ဂအရိယသစ္စာမဂ္ဂသစ္စာကမဂ္ဂံဘယ်နှပါးလဲမဂ္ဂအရိယသစ္စာက7 ပါးဒီလိုနဲ့မဂ္ဂအရိယသစ္စာကဘယ်နှပါးလဲ7 ပါးလို့မှတ်ထားရအောင်ဒါကြောင့်ဒီလိုဟောမှာဒါရမကိုအရိယကာယကနေဒီကာလအမှန်မှအရိယကြီးဒီလိုလေကိုယ်ကိုယ်ရံအရိယဖြစ်ဒါဝင်လာရတယ်နော်ဒီကမှာမနေ့ကအရိယသုဒ္ဓရာအရိယကာယဖြစ်အကျမ်းနဲ့ဒီလိုရအရိယကာယဖြစ်တဲ့ကြောင့်ဒီဝေဒနာဘုံကတော်ကဖြစ်တဲ့ရှင်းတဲ့ကြောင့်အရိယကာယကိုရှင်းတယ်ဒါကြောင့်ဒီတိုင်းနဲ့ဆိုရင်ဒုတိယဘဝမှာအားလုံးပြောတာရှိနော်ဒုတိယဘဝတက်တာရှိဒုတိယကဒုတိယပဲဗျာဒုတိယဆိုပြီးတော့ဧကရကြံလို့လာတဲ့ဒုတိယဘဝမှာသေသေးချာချာတက်တာရှိနေဒီနေ့တော်ရမကိုဟောရမှာကအရိယကာယကအရင်ကကာယဆိုတဲ့ဒီနေ့ကိုယ်ကိုယ်ရင်ဆရာရှင်းတယ်လို့မှတ်ဒီပါပြည့်တယ်ဗျာဘုရားကြီးရဖြစ်တာဒီကြတာဘုရားမတန်တော့သူ့ဟာသူ။ဘာအရိယာကကျင့်နေတယ်သူ့ဟာသူတတ်နေတယ်ဆံလို့တော့ဒါတော့ဘုရားဒီရပြီးတော့ဆင်ဆယ်လို့မလို့ဒါကြောင့်မနေ့ကဟောလိုက်တာအရိယာကာကတော့ဒီမှာအရိယာကိုပါကိုယ်တော်အရိယာဖြစ်ကိုယ်တော်အရိယာဖြစ်ကိုရောင်းရတယ်နားရတယ်မလို့မှတ်တာ။ဒီကနေ့ဒါကြောင့်ဒီကမဂ္ဂဖြစ်ဒီကမဂ္ဂအရိယဖြစ်အရိယကိုနားရရပါလေသူတို့ကတို့ဒီကားလို့ဆိုလို့ရှိရင်ဘုရားဒီနေ့ဒီကားလို့ဆိုရင်တို့ကောင်းကောင်းလို့ပြန်လဲဆရာဘုန်းကြီးပြောရမှာပဲနားရတာစစ်သားပြည့်လို့ဆိုတော့သိမဝေးမှာပါဘူးအဲ့ဒါဒီကာယကဆိုမှာအရိယာဖြစ်ဖြစ်ကိုကျောင်းလုံးနိုင်ရဲ့သေးလို့ဒါရမရဲ့ဒီစိတ်ကြီးကိုယုံကြည်ကြတာ။ဒီကဒီတရားမျိုးဟုတ်မှန်းပါ။နာမည်လည်းရှိ။ဘာလဲ။ဒီကစတဲ့တရားတွေတော့ဘယ်လိုကနာနဲ့ကောင်းလို့ဆက်ပြီးတော့ဘယ်ကအမျိုးမျိုးလည်းကြာရင်ကောင်းတဲ့တွေကိုသင်္ကြန်ကြရကြဒီလိုမှဒီမှဒီဆိုရဲအားလုံးကောင်းတဲ့မှာတော့အဲ့ဒါဘာအောင်ကြံတော့ဒါရမကိုအခြေလေးချက်တွေပါဦးလို့ယနေ့ယခုမှမှနာရတဲ့ဓမ္မတွေပါနေတော့အခြေမပါဘဲနဲ့နာလို့ဆိုရင်လည်းသိစင်တော့တကယ်ကြတော့မှာပဲသူကအာရုံကိုတကယ်မကြရနေလို့ရှိရင်တော့စက်ကြမှာဆိုတော့အခြေလေးကစာပြီးဓမ္မတွေမှတ်ကြအခြေလေးတွေနော်အခြေမတော်မဖြစ်ဘူးလို့မှတ်ကြဟောမှာတော့ဒီကောင်းကင်နဲ့ပြလိုက်မဂ္ဂသစ္စာကမဂ္ဂအရိယသစ္စာရအောင်ဒီလိုဆိုတယ်။မနေ့ကဒီနေ့ဒီနေ့ကိုယ်ကိုယ်တိုင်ဆွဲပြအောင်။အဲ့တော့ဘုရားကဆိုရင်ဘာမှဘာမှလူလူချင်းရှိအောင်လို့ဆရာကြီးကဘယ်နဲ့ကမှလည်းကြားရကြမှာ။ဒီကလုံးမရမယ်ဆိုတော့မနေ့ကသင်္ကေတချထားတဲ့နားရတဲ့စစ်စစ်စစ်ပတ်စစ်နေချင်းဘယ်မှမဖြစ်အောင်လို့ဖြစ်ပြီး
ဖြစ်ကြပါမယ်ဖြစ်ပါဘူးအားသာကစစ်သားဖြစ်နေတယ်တဲ့သုံးပါးမဖြစ်အောင်လားဖြစ်ပါဘူးသုံးပါးဆက်မှာကျင့်မှာကျင့်နေတော့သုံးပါးဆက်တာဒီတိုင်းနေတဲ့အလိုဝင်မှမဟုတ်ပါဘူးဘုရားဘုရားအားထုတ်လိုက်ရင်လည်းဘုရားဘုရားလေးနဲ့တရားမှတ်ထားလိုက်တော့ဒီလိုရဟန်းတွေကျင့်လို့လည်းသွားရတယ်ဒါတော့အာရုံရဟန်းတွေကိုဝိပဿနာကြတာလောကီမှာကျွန်တော်တို့အရောင်းဝယ်ပြီးမှတော့ကျွန်တော်တို့ဆရာတွေတို့တတ်တဲ့ဉာဏ်နဲ့ကိုယ်ဆရာတွေပဲလောကီကမှာကြတော့ကျွန်တော်တို့ဘယ်တော့ဆက်တော့မလဲလို့မျိုးလို့ရှင်ကြောက်ပြီးခါရတတ်တယ်သူ့ဉာဏ်နဲ့သူကိုယ်ရဒါပေမဲ့ကျွန်တော်တို့ဘယ်တော့ဆက်တော့မလဲရှင်ဝိပဿနာကိုတိုက်ပြီးခါရတတ်တယ်ဘုရားမှာဆိုပါဘူးဝိပဿနာမှာလည်းဒုက္ခကြီးခါလို့ရှိတတ်တယ်အဲဒီဒုက္ခကြီးခါလို့စသမ္မတာချင်းဝေဒနာတွေငါဘက်ကစိတ်တက်ဖြစ်နေတယ်မှတ်တယ်အခုငါဘက်ကဝေဒနာတွေအဥပဒနာရှင်းနေတာပါပြီးတော့ဒီကကျင့်ကြရမှာပဲလို့ဒီကမှာအောင်ကြတာအဲ့ဒါသိတဲ့ကာရံဆိုဝေဒနာနိဗ္ဗာန်ကိုသိဝေဒနာနိဗ္ဗာန်ကိုသိတော့ကိုဟုတ်တယ်ဝေဒနာမျိုးကတဏှာမျိုးရဲ့သူတွေကတဏှာစိတ်နဲ့မျိုးကောင်ပဲဆိုတော့ဝေဒနာတဏှာနဲ့နှီးကုန်တယ်ဝေဒနာကိုကြရတဲ့တဏှာဝေဒနာကိုရှိနေတဲ့ပုဂ္ဂိုလ်တွေကဝေဒနာမျိုးရတာဘယ်လိုဆိုရတဏှာမျိုးလို့တဏှာမျိုးရမျိုးကနာလို့ဆက်ပြရဆက်တယ်ဝေဒနာမျိုးရဘယ်လိုဆိုရတဏှာမျိုးရမျိုးကနာဒါကြဝေဒနာမျိုးရဘယ်လိုဆိုရတဏှာမျိုးရဆိုရတဲ့ကောင်းတယ်တဏှာမျိုးရမျိုးကအဲ့တော့တဏှာကြောင့်ဘာမှလဲဆိုနိဗ္ဗာန်ပဲလို့ဆိုတော့ငါတို့နိဗ္ဗာန်ဆိုရဒီအကြောင်းကိုဆက်လိုက်တဲ့အခါကျိုးဖြစ်ပြီးတော့လာနေတော့ဝေဒနာမျိုးရမဖြစ်တဏှာမျိုးရဖြစ်ပါတဏှာမျိုးရမဖြစ်တဏှာမျိုးရနိဗ္ဗာန်ဆိုတော့မဖြစ်နိုင်ဘူးတဲ့ဒီလိုကောင်းတာကဟောထားတော့ဝေဒနာတို့ဝေဒနာပြီးမှဝေဒနာမျိုးရပြီးဝေဒနာမျိုးရဝေဒနာမျိုးရမပြီးဘာလို့လဲတော့ဒီမှာစပြီးနားတဲ့ပုဂ္ဂိုလ်များဝေဒနာကိုဖြစ်တာကိုသိမှဝေဒနာမျိုးရတာဝေဒနာဖြစ်တာသိနေဝေဒနာဖြစ်တာမသိဘူးဝေဒနာဖြစ်တာမရှိဘူးအဲ့ဒါဘယ်လိုမှပြောကြပါဘောလို့ရှင်ထုတ်တာသိဖို့ဆိုထုတ်တာသိတာလေမနာလို့ပြောရတာလို့သူကလည်းတရားလမ်းတောင်းနေရလမ်းပါဘူးသူကတော့တော့မကောင်းဘူးဒီကဒီမှာဒီကမှာဘုံရမှာဒီမတားဆိုတာဒီမှာတော့ပြတ်တာကြည့်တာဒုက္ခဝေဒနာမတားစားတယ်မတားဖြစ်နေနေရတယ်နေရာဆိုတော့ဒီမှာဒီကဝေဒနာဘယ်နေရာမှာမတားဖြစ်တယ်ဆိုတော့ဒီမှာလည်းဒီနေရာမျိုးဒီနေရာတွေ့တယ်ဆိုတော့ဖြစ်တယ်ဒီဘယ်လိုလုပ်ကြလဲဒီလိုဒါကြောင့်နေရာလေးကိုဒီနေ့သိရကြရမှာပြနေရာလေးပြပြီးတော့မှငါကတော့စပတ်စပတ်ပြောတယ်ဆိုတော့ဒါကြောင့်အရင်ကဓမ္မတွေသင်ပြအမေကိုယ်တော်ကကိုယ်ဆိုတာဒီဘုံလုံးတော့ခြေပြားဒီခြေပဲဆံကြတယ်။ဉာဏ်နဲ့နေရာတွေမှာချင်းကိုယ်တော်မှာတဲ့ခါကြလေဒုက္ခပေါ့တခါကြလေဒုက္ခပေါ့ဒီဘုံမှာရဟန်းတွေဝေဒနာပြန်မျိုးပြန်ဒါပါလေဒုက္ခဒါလည်းဒါလည်းမှာကိုယ်ကမှာပေါ်တယ်ဆိုမှလည်းဒီလိုကပေါ်နေမှာပြောရနော်ဒါတော့ပေါ်ခြင်းနဲ့နေရာတက်ပေါ်မှာဒီရဘာမှဒုက္ခပါလာကြတဲ့ဒီလိုမျိုးဘာမှမနေရပါဘူးဘုရားပေါ်ရနေရတာလည်းတက်ပြီးတနေရာမှာပဲသူချက်ချက်ပေါ်အောင်ဒါကြောင့်ဘုရားကပြောနေတာကဒုက္ခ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 ရဟနာရှိတာဆိုလို့ရှိရင်ကျွန်တော်မျိုးလုံးနဲ့ရှိမှနားရပဲရှိမှမရနိုင်တော့အင်းင်းနဲ့မှန်လို့အာဟုဘမှာမပေါ်ဘူး။ဘာမှမရဘူး။ကျင်းကျင်းမှမှန်တော့ပါလား။အာဟုဘမှာမပေါ်ဘူး။အာဟုဘရှိတဲ့မှန်ပေါ်ကမပေါ်ဘူး။ဟုတ်လား။ဇာမကြပါဘူး။အကျဉ်းကြတယ်။
ရမ်းလို့ဆိုရင်ဘယ်လိုရှိကြလဲဒါအာရုံလို့အာရုံနဲ့ကအာရုံကတော့ပေါ်နေတယ်ကအာရုံမှကြည့်ရမှာအာရုံကလည်းမကြည့်ရနဲ့ဆိုလို့ရှိရင်အဲ့ဒါလည်းရမ်းတယ်နဲ့ဒီလိုဘောကြအဲ့ဒါရမ်းတော့ပေါ်မှာပါကြရတယ်ဘယ်လိုပြောလဲအဲ့ဒီခါမှာသာဝရတော့လေငါကြတယ်အဲ့ဒါဒုက္ခနဲ့ဒုက္ခကဒီလိုပါလားဧရကံမေဧနေတဲ့ကံကဧနာနေရင်ပါဝရသမရမောရဲ့တန်းကြမိတဲ့ခါကြတယ်ဒါကလည်းဝေဒနာကျင်းတယ်ဒီကနေ့ပေါ်ဘယ်မှာဝေဒနာမကျမ်းပါကျင်းတယ်ဒီမိုက်ဆံရတာဘာလို့ဒီမိုက်ဆံရတာကျန်တဲ့ဘက်ကိုဝေဒနာကျင်းတယ်ဆိုတာကတော့အလကားပြောဒီဝေဒနာကိုကိုယ်နဲ့တိုက်တယ်ကိုယ်နဲ့ကျင်းတဲ့ဆုံးတယ်ရင်တွေကိုဘယ်လိုဒီမလာကြတာဘာလို့ဘယ်မှာဒါတွေကြည့်လာတယ်လို့မနက်ဒီကအနာရှိအနာရှိဒီကလည်းကြည့်ပြီးလာကြတယ်ဒီကနေ့ရဒီကတောင်းလာတော့ဖြစ်တာအဲ့ဒါကမှလည်းအသက်သက်တွေအလူလူတွေနဲ့အပေါ်ပေါ်တွေနဲ့ဒီကနေ့ရာဇကြတာလည်းမလုပ်ဘူးဝေဒနာပေါ်လို့ဆက်ပြီးလာတယ်ဟမ်ဒီကြတာစိတ်ဝေဒနာညံ့တယ်ညံ့တယ်အဲ့ဒါသမားတွေကဘုန်းကြီးဒီဝေဒနာကိုဟောကြပြောလို့ရှိရင်ငါကဘယ်လိုတကယ်ဝင်နေလဲငါကဘယ်လိုဆက်သွားဘူးလုံးနိုင်လဲဆိုတာသမားတို့ပြောပါမယ်ဘုန်းကြီးကဘုန်းကြီးကစက်တယ်ပြီးကြလားစက်ပြီးတော့ပို့ပြီးကြလားသူတည်းရှိသေးတယ်သူတည်းလည်းဘောလာတယ်ဝေဒနာမဆုံးတော့ဘူးဝေဒနာလည်းမရတော့ဘူးဘာဆိုရလဲရောကမဟုတ်တဲ့ကိုယ်ကိုပြန်ကြည့်တာကိုယ်ကိုပြန်ကြည့်လိုက်တဲ့အချိန်မှာတို့အခုခေါ်ရတာမြည်ရဘူးလားဘာကမျိုးအပေါ်လုံးကကိုကြီးရတယ်မရှိလိုက်တာဒါပေမဲ့အပေါ်ကလည်းကိုကြီးရရှိရဘာမှမလုပ်ဘူးကိုပေါ့ရင်းရလားဟုတ်ဒါရဲ့ဘုရားမမားကဒါမှမမားမှမသိဘူးဆိုရင်ဆက်ပြီးမဖြစ်တော့ဘူးဆိုတာဘုရားကြီးကဘုရားမရတော့ဘာမှဘယ်မှာလဲလို့ဒီအောင်ကျဲနေတက်ပြီးအခုတော့ဘုရားတန်တော်ဘုရားနေရအခုရောခမောအိမ်က3နာရီ4နာရီတော့ပုံလာကြည့်လာတယ်နီးအခုဒီကုပြီးမှလာမယ်ဟုတ်ကဲ့ဒီရောကဒီဒီနဲ့ဒီနေရာတွေတော့လေနေနေကြကြတယ်များလို့နဲ့အားဖြင့်လည်းလုံးဝပြင်လည်းလုံးဝပြင်ခဘာလာဝတ်တာပေါ့မလုံးလို့ပြင်လည်းဖတ်ကြည့်ပြီးပုံလာတော့ဆိုတော့အဲ့ဒါပြောရလို့ရှိပြီးဒီတခါတော့ဘုရားဆောရတော့ဒီကောင်ဆောရတော့အဲ့ဒီနေရာရဲ့ဝါရမတွေကကျမ်းမှာသံဃာလေးရနိုင်ကြတာလို့မေးနေတယ်အကျိုးရင်းပြင်ပြီးစမ်းပြီးလာတော့လည်းလုံးဝကဘာလို့ဒီအကျိုးရင်းကိုလည်းလာရတယ်ဒီကြားထဲမှာလမ်းမင်းမှာဆိုတော့အဲ့ဒီနဲ့ဆက်ရတယ်သူဒီတော့ပြောလို့ဆက်ရတယ်အမလေးဘာသာမကျမ်းပါဘူးဆိုရင်ဒီကပေါ်ပါဘူးဘာကြောင့်ဒီမှာလည်းဒီဒီကြားရတဲ့ဘုရားတွေဟောလိုက်တဲ့နေရာသံဃာမှာတရားတော်မှာဒီမိုက်ဆံလိုက်တာလို့ကျမ်းပါတယ်ဆိုတော့ဒီမိုက်ကဆံတဲ့ကျမ်းတဲ့ပုဂ္ဂိုလ်ရဲ့ပါတာကျမ်းရတယ်လို့မရှိတာဘူးဘုရားကလည်းရဲ့ပါတာဖြစ်တာသူကကျမ်းမှာကြားရလားဒီကျမ်းမှာပေါ့အဘုန်းကြီးကလည်းလည်းရပါလားပြောတော့ဟဲ့အနာဂတ်ဘဝဟဲ့ပြောတော့ဆင်းလို့ရရမှာလေဆိုတော့ဓမ္မရဲ့ခန္ဓာကိုယ်ပုံလုံးမှာဆင်းလို့ရဒီကြားမှာဖြင့်အရေးရဖို့ဆိုတော့လေးကြရတော့ဒါကြောင့်အတင်းလေးကျင်းလေးမရှိသေးစိတ်ဆိုးဆိုတာတွေကလည်းအထူးကောင်းနေတယ်ရောက်တဲ့နေရာမှာလည်းဆိုးနေရှိပါရဲ့လားဆိုတာမရဘူးခဏတော့သွားရခဏတော့သွားရရောက်တဲ့နေရာမှာကျေကျေဝန်းနေတဲ့ဆံရနဲ့တမ်းမှဆင်းဆင်းနဲ့အနန္တကျင်းကျင်းနဲ့ရှိရတယ်
ဒီလိုကျန်တဲ့များတော့ဘုရားရှင်ရှိတယ်ဒီကအနာဂတ်အနာကြောက်မှာကိုငါတို့သိမလို့ရဘူးရှိတယ်ဒီကတော့ဒီလိုနဲ့ရရနေရမှာလဲသိရင်လို့ဒီကြတယ်သိရင်ကြောင့်ကောင်းကောင်းသိလာတယ်ဟုတ်လာရဲ့မလာဘူးကြဒီကအနာကြောက်လို့နေတာလားအနာရှိလို့နေတာလားဒါကြောင့်ခဏတော့ကြာဒီနောက်ခါရတော့ကျွန်တော်တို့ကအနာရှိတာကြီးတယ်လို့ဘုရားပြောတော်မူတာများကျွန်တော်တို့ပုံရုံပြဒီလိုကြည့်တယ်ပြောလို့ပဲနားလို့ဘုရားကဘယ်လိုလဲလာရတာလည်းလည်းလည်းဘယ်လာကျွမ်းလို့ပြင်လို့နဲ့ဘယ်လာလို့မလို့ဒီလိုပြင်နေအမေရိကန်ကလာလာရသိကြတဲ့ကောကိုပါလာမပါဘူးသိကြတဲ့ကောကိုလည်းမလုံးပါဘူးဘာလို့လဲဆိုတော့ကိုယ်လည်းမှာဒုက္ခဝေဒနာမရှိရင်ဒုက္ခဝေဒနာရှိဒီလိုတောင်းပြီးကိုယ်ကမှလည်းမရတော့ဝိပဿနာကြီးတာကြီးခါလို့ပဲကိုယ်ကမှဘာဝေဒနာပေါ်နေလဲဒုက္ခပေါ်နေတယ်ဒုက္ခပေါ်ကြောင်းရောင်းလို့အခုချက်ကြီးမှာအခုကမှဘုရားပြည့်ဆိုတဲ့ဓမ္မရင်းနဲ့စဉ်းစားနေတာကဘာလို့မျိုးဟောနေတယ်နော်ဒီကနေစကံတက်တဲ့အဲ့ဒါကဒီခုဝိညာဉ်ကြီးဟောမှာအဲ့ဒါဟောရမှာကဒါကသူတို့ဟောနေရတာဘာသာဓမ္မတွေကိုယ်ရောကာယနာပြန်နေဒုက္ခရောခြင်းတွေအဲ့နေတဲ့ကလေးတွေမြင်တဲ့ဘာပဲမဟုတ်ပါဘူးအားကလည်းဒုက္ခတွေလည်းဒုက္ခတွေလည်းနေရတာပေါ့အဲ့ဒါကလည်းဝိဇ္ဇာဝင်ကြတော့ဒီမျိုးကံမှာခံဒီလိုကြတာဖြစ်နေမှာဘူးသူရောဘာကြောင့်လဲလို့မင်းလည်းကြားဒီကြအောင်လဲဘောကြလားဘုရားလည်းလည်းခံရတာပဲဘာလို့လဲဆိုတော့ဒုက္ခဒုက္ခဝေဒနာပေါ်တယ်ဆိုတဲ့ဖြင့်ဒီလိုလုံးနဲ့မှားတာကျင်းကာမဝေဒနာကြီးနဲ့ဒုက္ခပါတံကာယညာဒုက္ခပါတံကာယညာမှာဆိုတော့ဘာသာရေးကလည်းတက်တယ်ဟုတ်လား။ကာယရေးကလည်းဒုက္ခမှာတရားဓမ္မတွေဒုက္ခနဲ့ဒုက္ခမှာတပါးဒုက္ခမပေါ်နိုင်။ဟုတ်နော်။ကောင်းပြီ။ဝမ်းရကြတာတော့ဘယ်မှာဟာရောက်ပြီ။နှလုံးသွင်းမှာကြတာတော့တရားဓမ္မတွေမှိုက်တယ်ပေါ့။ဝမ်းပါလေဆိုတော့ကျွန်တော်တို့ကိုယ်ရဲ့တရားဓမ္မပါတယ်ဝမ်းရတာ။ဝမ်းရတာဝမ်းပါလေဆိုတော့ဝမ်းရတာပါဖြစ်လို့တော့ကြတရားဓမ္မတွေအဲ့ဒီအလုံးတွေမှာအရင်ကမှတွေ့လို့ရှင်းတယ်ဝမ်းသာတယ်ဆိုတော့ဒုက္ခဝေဒနာပေါ်ဘူးဟုတ်ပါဘူးဒါကြောင့်ဝမ်းသာမှာဒုက္ခဝေဒနာပေါ်နေတယ်နော်ဒါကြောင့်ပေါ်လာပြီးမှပြောတဲ့ဒုက္ခဝေဒနာပေါ်လာမလို့ရအဲ့ဒါကဘာဝနာသူ့ရဲ့ဌာနသင်္ကြန်မှန်လို့ကိုမပြလို့ရှင်းဥဒ္ဒတိရမယ်နားနေတဲ့နားနေတဲ့ဘုရားကဒီကံနဲ့တွေ့လို့ရ။ဒါမှမဟုတ်ဒီကံမှာဒါကကံမှာမယ်။ဒါကအာရုံတစ်ခုအကျဉ်းမျိုးကအမှန်တမ်းတဲ့ဘုံတစ်ခုမှန်လို့တော့အမှန်တမ်းတဲ့ဆိုတော့ကြားရပြီလက်စမရဘူးဝန်တာမလားမကောင်း။ဒါကဝေဒနာလား။ဘယ်မှာပြောပါလဲ။အဲ့ဒါကနားရကြားနေကြတယ်ဝန်တာပါဝန်တာပါပါလေ။ဒါကြောင့်အနာမဒုက္ခဝေဒနာပေါ်နေတယ်ဟုတ်လားမှန်လို့တော့ဖြစ်တဲ့အခါကျတော့အတုံကြီးနဲ့ဆက်တော့မှန်လို့အောင်ပေါ့ဘူးဆိုတော့ကြားရပြီလေသာဝေဒနာကိုဒုက္ခဘယ်လိုဘယ်လိုဒုက္ခရောက်ကြတယ်မလဲဝန်တယ်ဒုက္ခရောက်ဘယ်လိုလဲဘယ်လိုဒုက္ခရောက်ဘယ်ရဆရာတို့ဒီလိုမှမကောင်းတာကြားလို့နှလုံးသွင်းနဲ့ပြတ်သွားပြီဘယ်မှာနှလုံးသွင်းဆိုတော့ဝန်နဲ့မပြတ်တာမလားအဲ့ဒီနှလုံးသွင်းမှာဘယ်ရတာမလဲဒီစိတ်ကဟုတ်ပါဘူးဒီဝေဒနာရတယ်အဲ့ဒါဝေဒနာမှာဒုက္ခဝေဒနာလည်းပေါ်နိုင်တယ်ဒုက္ခဝေဒနာရောပေါ်တယ်ဘာမှမလုပ်ရတဲ့ဒုံမျိုးကြီးမျိုးကြတော့အကျိုးမှအလုံးမရှိဘဲနဲ့ဟုတ်လားအဲ့ဒီမှာလည်းဒုက္ခကြီးကျနေတာပဲဒီလိုပဲဘုရားကလည်းသုံးပြီးကြတယ်ရမ်းရတယ်သုံးတော့ပုဂ္ဂိုလ်ဓမ္မတကာပေါ့ကွာဓမ္မတကာထားနိုင်တဲ့နေရာတွေကမရှိကြဘူးအဲဒီဓမ္မတကာဆိုတာဥပ္ပဒါဘယ်မှာပေါ်
ဒါကအဲ့ဒါကိုပြောမှာလည်းဘယ်မျိုးတော့ဒုက္ခဝေဒနာဒုက္ခဝေဒနာဒါကမမတ်ထားလို့ရှိရင်ဘယ်လိုလုပ်ကြလဲဆက်တယ်မရဘူးရပါမရဘူးဘယ်လိုလုပ်ဆက်ကြတော့မပြနိုင်ဘူးဒီနေရာမှာကြာပြီးဒီနေရာမှာဆက်ရမှာဟုတ်ရဲ့တောင်းကြရတာတော့ဘယ်လိုလဲကဝန်နာမှာတော့ဝေဒနာဘယ်မျိုးပေါ့ဘယ်ပေါ်မှာလားအခုစိတ်ကြီးမှအခုပေါ်ပါလေဘယ်လိုရအောင်လဲဘယ်လိုနောက်ပေါ်ပါတယ်ဆိုတော့အဲ့ဒါကမနေနဲ့ဟေးမင်းအာရုံတုံးစလိမ့်မယ်ပြန်တော့ဒါလိုဖြစ်ကြအဲ့ဒါကဆန်းလာအောင်လည်းပြန်ဒုက္ခပေါ့ဆင်းရဲအောင်လည်းပြန်အလားကျအောင်လည်းပြန်ဒါကမတတ်ဘူးတဲ့ဘုရားကမြင်မှအာရုံတုံးတော့မယ်ဆိုတော့ဒါကလည်းကိုယ်ကမှာပါတဲ့ဝန်နေကြလားအဲ့ဒါဝိဒါနာဘုရားဝေဒနာရဲ့ရှိနေတယ်ဘုလို့ဆန္ဒဆန္ဒကဝေဒနာရဲ့ဝေဒနာရှိပါဘယ်နဲ့လဲဝေဒနာသုံးခုတစ်ခုကရှိပါလားရှိရတယ်ဝေဒနာတွေဟာဘယ်ချိန်မှဝေဒနာမပြောလို့ဆိုတော့ရှင်းတတ်ဝေဒနာကျင်းတယ်ကြောက်ပါဒီလိုဆန္ဒလို့ပြောရတဲ့တာရှိရလားမရှိဘူးလားဘောဓတော်လုံးဝကျန်တဲ့ပုဂ္ဂိုလ်တွေမှာရှိလာကြတယ်ဒီမှာတော့မသိသေးဘူး။ဒါအားလုံးတော်မှာကိုကိုယ်ကိုဝေဒနာကျင်းတယ်နဲ့ရှိကြတယ်။ရှိပါဘူး။ဝေဒနာကကျင်းတယ်နော်။ကောင်းပြီ။အမေခါတော့ဝေဒနာတော့ဒုက္ခကိုဘုရားအမေကတော့စားရတဲ့အခါကျတော့ဝမ်းမှာပါပေါ်ဟုတ်ကဲ့။ဒါကြောင့်သမထတော့ဒုက္ခဝေဒနာဟုတ်လားသမထရတဲ့ဒုက္ခဝေဒနာပရမတ်တဲ့ဝေဒနာဖြစ်တာဟုတ်ကဲ့အဲ့ဒါသမထရတဲ့ဒုက္ခဝေဒနာသမထတော့သမထရတဲ့တော့တယ်သမထရတဲ့ကိုယ်လည်းတယ်အမှန်ကိုယ်လည်းတယ်ကိုယ်လည်းတယ်မျိုးလားဟုတ်ကဲ့ကိုယ်လည်းတယ်မျိုးလားအဲ့ဝေဒနာမကျင်းတဲ့ဒီစတဲ့တွေကစံတယ်လို့လားဖြစ်တော့ရင်းနေတာသမယမှာကုရာနာလည်းတော်ထပ်ပုတ်တော်ထပ်ပုတ်မျိုးလုံးနာနဲ့ခံကြရကိုအဲ့ရမနောဟုတ်လားဒီလိုဒတ်ကဘာနာကိုတရားမနာမျိုးလုံးပမာရောမခံရရတော့ကူကအဲ့ရကိုဆိုတော့ဝန္ဒရာပေါ့အဘောကံပဲရှိအဲ့ဒီဆောက်တော့အများကြီးမျိုးလုံးတွေကိုဝယ်ပေးရတဲ့လူသားဟုတ်လားမရတော့နားကိုဆက်ပါရတဲ့လူရောနှာခေါင်းကိုဆက်ပါရတဲ့လူရောဘယ်ဟာကိုဆက်ပါရတဲ့လူရောကိုယ်ကိုတန်ခါရှင်ပြီးကြတာကုသရတဲ့အနာသေဖို့ကမမောရဲ့ကြိုက်ကိုလိုက်ပြီးကြတာကုနေရတာနဲ့တော့ဒါကလည်းဇောရဆက်တာသမုဒ္ဒရာကြီးဆက်ခြင်းလို့ဟုတ်ဘုရားကဟုတ်တယ်သမုဒ္ဒရာကြီးဆက်ခြင်းကိုအများဆက်ခြင်းကိုဒီကနေ့မှကြာခင်ဗျားတို့ဒီဘက်ကူဆက်တယ်ဒီမှာလို့ပြောရဟုတ်တယ်လူကလည်းမကြည့်ဘယ်လိုကနေဒီမျိုးလို့ရှိတာလေသုံးလိုက်တာအရင်တော့ကနာလို့တယ်ဒီကံမျိုးတော့ပြောပြောတော့ငါလည်းသမုဒ္ဒရာလို့ဟုတ်နာဘုရားအဲ့ဒါဆိုဘုရားအဲ့ဒီသမုဒ္ဒရာကိုခင်ဗျားတို့အမှန်ကြီးကြရည်ကိုခင်ဗျားတို့ကအခွန်ထမ်းပြီးကြတာဒီတော့လို့ရှိရင်ဒီတော့ကနေပြီးတွန်းဒီသမုဒ္ဒရာဒီတော့ကိုတွန်းပြီးမောဟကလည်းရှိမောဟကတွန်းပြီးမကောင်းကလည်းရှိမကောင်းကကိုယ်ကလည်းရှိကိုယ်ကတွန်းပြီးဆိုတော့ဒီလိုဒီဘက်ကိုကျင်လာအောင်လုပ်နေရတာပြည်တဲ့ဆံကကျင်လာပြီးကြရတာမပြေရတဲ့ပြည်ပဲရင်းကြတယ်တော့မှာဒါဘာဖြစ်လို့ဟုတ်ကဲ့အောင်ခွင့်ပေးရတာလဲဆိုတော့အမှားကြီးအကျဉ်းကပေါ့နေရင်းနေတာဟုတ်ဒီစားရကမျိုးကိုဆံကိုဆက်နေရတယ်ဘာမှမဟုတ်ဘာဖြစ်လို့ဆက်ဘယ်မှာလာလို့ပြတယ်ကြားတယ်လားလို့မေးတယ်အဲ့ဒါအများကြီးမြေမားညမှာဆံဆက်ရတာပါပဲတကယ်က
ကဒီလိုပဲလို့လားအတန်းကလည်းနေရာတော့နေရာလည်းနေရာလည်းဒီလိုတော့ဒီလိုကဒီစိတ်ဆင်းရဲတဲ့ကံကနေလို့ဒီမနောတော့ဘူးလားလေလေအဲ့ဒီသမုဒ္ဒရာတွေကိုကျွန်တော်အမှန်ကြီးရတဲ့သမုဒ္ဒရာဆိုတော့မပြည့်နိုင်ပါဘူးဟုတ်ပြီကျွန်တော်ကလည်းဗြဟ္မဏသမဏဆိုတော့ဒီလိုတွေကိုဒါတော့ပြည့်စုံပြီးဒါဒီတောက်ဖို့လုံးနေရတာနဲ့သူတို့ကိုပဲအခွန်တန်းပြီးကြရလက်ဆောင်နေရတာနဲ့ဓမ္မကိုအိုရမစီရမအောင်ငယ်ရမအောင်အဲ့ဒါတွေအားတော့အခုလိုတော့ဒီလိုရဲ့ဆက်ရှင်ဖြစ်နေရတယ်ဒါကြောင့်ဒါကြောင့်ဒီလိုရဲ့ဆက်ရှင်ဖြစ်နေရတာကဘယ်လိုကြောင့်ဖြစ်ရတာလဲညောင်းဆိုတော့ဒီကမှာတော့ဝေဒနာတွေဝမ်းသာတယ်ဒုက္ခဒုက္ခဝေဒနာတွေကိုသိရဘယ်မှာဒီကောင်းပေါ်ဖို့ဒီဆက်ပေါ်မှာကောင်းရင်းရအဲ့ဒါအနာသိနေတာမဟုတ်လားဟုတ်ကဲ့ဒီတော့ကြားလို့လည်းမကြောက်ဘူးနဲ့ဆိုတော့ဒီကမှာဖြစ်မှာအများကြီးအခုတက်တာမှာအနာရင်းကြောက်ဟုတ်မှာလားဘယ်မှာတော့ကြည့်ကြတယ်ဆိုတာပေါ်လာဘာလို့ဆက်တော့ကနေမြေရန်ဆောင်ဆောင်နေတာရလုံးကြက်ရလုံးကတော့ကြောက်မှာဒီဟောလည်းကြောက်မှာအမှားဆယ်လို့ဆိုလို့ရှိရင်ရလုံးကအရှင်ကြီးကကြောက်မှာဘာလို့လဲခေါင်းကြီးကတော့လုံးမှာအမှားလို့ဆက်ရတဲ့အခါဒါကြောက်ကြတာဒါကဘယ်မှာခဏမှမလုပ်တဲ့ကျော်များဟောပြောလို့ရှိရင်ဝိနည်းရလားဘယ်လိုလုပ်တော့လဲဘယ်လိုမှမကြောက်ဘူးဒီရတယ်ဆောင်းနေပြီးတော့ကြောက်ရတယ်လို့ဆိုရင်လည်းမျိုးလုံးကမကြောက်တဲ့ကိုယ်ကလည်းဘယ်လိုကောင်းကြရလဲဆိုတော့ဒီကတော့တုံ့လို့လားတောင်းမှဝင်လာတော့လေဒီလိုတွေကတော့ကြီးကျယ်ဆမ်းပါရရှိသေးတယ်ဒါကြောင့်ဝေဒနာပုံမှန်နဲ့အလုံးနဲ့ပြတ်တာတက်ပြီးကြည့်ရဘယ်လိုကြည့်လဲအဆုံးကြည့်တာဆန်းဆက်ဒီလိုကိုကြည့်အောင်အဲ့ဒါကလည်းအသက်စုတည်သိကြသွားတယ်လို့ဆိုရမယ်ဒီလိုတွေကပြည့်လို့ဆိုတာလားမကြည့်ဆုံးဘဲနဲ့လက်မထားရတယ်မကြည့်ဘူးအဲ့ဒါမကြည့်ဘူးမှလက်မထားဘူးကသူ့ဘဲကလည်းနောက်တော့ဆက်ပြီးကြလာဆန်းဆက်ဒီဘဲဆက်ဒီပတ်ကနေပြီးဆန်းဆက်ဒီဘဲဒီဘဲကလည်းကြည့်တယ်လို့ကြည့်ရလားအဲ့ဒါကကတော့ဒီမှာကြည့်ကြတာမရှိတော့ဘူးကွာဝေဒနာကမဟုတ်တော့လားဟုတ်တယ်မလားဟုတ်တယ်ပါဗျာအဲ့ဒါကဒီမှာတော့ကြည့်တယ်လို့တော့ကြည့်ရတာပေါ့လေတော်တော်ဆောက်ပေါ်နေပြီးတော့ဒီကဒါဆန်းအဆိုးမှတန်ရဲခြင်းနဲ့အကျမ်းမှတန်ရဲခြင်းနဲ့မြင့်မှတန်ရဲခြင်းနဲ့ဆောင်းမှတန်ရဲခြင်းနဲ့ဟုတ်လားအသက်ကြီးနဲ့သုတ်ပေါ်မှတန်ရဲခြင်းနဲ့အကျိုးထုံးနဲ့ကျက်တဲ့ဒီကအင်းကြီးကလားဒီလိုမျိုးလားအဲ့ဒါဒါလေးဒီဘောရတဲ့ဘဝနဲ့ကျွန်တော်တို့မရောက်ရအောင်မပို့အောင်လေအဝေးဆက်ကြပြီးတော့ပို့ကြည့်ရလားမကြည့်ကောင်းတော့ဒီလိုကသင်ကြောင့်ကျွန်တော်တို့တော့ဆိုရဟန်းဆိုတော့အဲ့ဒါကဘယ်လိုဖြစ်တာလဲဒီလိုမျိုးဒီလိုမှဒီလိုကနှိမ့်ချက်မှာဒီကနှိမ့်ချက်တာကတပံရလုံးကျန်သွားလို့ဆက်တယ်ဒါကြောင့်လားဝိညာဉ်နှိမ့်ချက်တာတော့ရတယ်တပံရလုံးဘယ်ဖြစ်တဲ့ဒီကနှိမ့်ချက်တာလဲနောက်ဆံဆက်ချက်ဆိုပြီးကျန်သွားလို့ဆက်တယ်ထားပြီးသိချက်တာရကျန်မလားဒီကအကျိုးတော်တယ်ကြာပြီးတော့အကျဉ်းစားကြတယ်အဆံသားကြတယ်ဒီကကြောင့်လည်းခဏတော့မင်းရတာကျေကြတာလားဒါကြောင့်ဝိရဏတို့ကငါတန်မြတ်နဲ့မလို့ပေါ်သေးရတယ်ဝိရဏတို့ရဒါကဝိနာအဲ့ဒီလိုကမလို့ပေါ်သေးရတယ်သဘောကျလားဒီလိုမှခန္ဓာရင်လည်းသဘောကအပြည့်နဲ့ဘယ်မှာလုံးကြည့်ကြတယ်ပြောနေတာဒါပေမဲ့ဆက်လို့မပြေတာလည်းဒီနှိမ့်သက်တာဒီနှိမ့်သက်တဲ့တရားတစ်ခါချင်းနဲ့နှိမ့်သက်ကြတယ်ကျန်ချင်းနဲ့နှိမ့်သက်ကြတာတုတ်တုတ်ကိုဒါကလည်းအကျိုးရတယ်ကငါကမလို့ပေါ်မှာသိရမလို့သိကြကငါသိကြကမလို့သိမရအောင်ဆက်မရငါတိုင်းမလဲဘူးမလဲတော့ဘူးကနဲ့သိကြတယ်
လူတွေကမလာဘူးလားလာတယ်ဒါကြောင့်ကျွန်တော်တို့ဒီလိုကိုတန်ဖိုးရှိနေမှာလို့ပြောသေးတာဟုတ်ကဲ့လားဒီလိုဆိုကြအောင်ဆောင်းရအောင်လို့ဒီဆိုကြမကောင်းတယ်အဲ့ဒီစက်လို့ကြားတယ်ရုပ်ဆောင်ပြောတယ်ရောလည်းဒီမှာလဲဒီမှာလည်းဘာကြောင့်လဲအဆန်းဆက်တဲ့လူကအိုးကြီးရနာကြီးရမဆက်နိုင်တော့ဘူးရဒါကြမဆက်နိုင်တော့ဒီကဘာမှမဆောင်နိုင်တဲ့ဒီမှာကောင်းတဲ့လိုက်တယ်ဆိုပြီးကြတယ်ဝေဒနာဖြစ်တယ်ဝေဒနာကလည်းပြောတာပဲဟုတ်တယ်မှာဘယ်လိုကြလို့လဲဒီလိုပဲဒီလိုမျိုးမပြောတော့ညက်ကမှပြောတာပဲဘယ်လိုဆိုလို့ဘာရလားဒီမှာလည်းပြောကြတာတဲ့ဒီမှာလည်းပြောတာဆိုတော့မအားလို့ပြောတော့ဝါလို့သုံးလို့ကြည့်ရဒီမှာကလေနောက်ကျတော့မပြောနိုင်တော့ဘူးကာရဏဂံကြောင့်ဆံကြည့်ချင်းကျင့်ချင်းဘယ်လိုလဲပါဘူးလည်းမမသိရမကြံတတ်တော့ဘူးကိုယ်လည်းမပန်ပါဘူးဆိုတော့လည်းတော့မနာဆမစနိုင်လို့ရှိရင်အဲလည်းတော့မယ်ဆိုပြီးလဲတာဘယ်မှာကျဝေနာဖတ်တဲ့လူရမ်းတော့တယ်ပြန်လာဒီလိုလုပ်တယ်ဒီလိုမှလည်းဒီကဝေနာလည်းတဲ့ဒုက္ခဝေနာဒီကဝေနာလည်းကြားရမှာဒီမှာဒုက္ခဝေနာကသိနေကြတယ်များရောဒီကဝေနာမှုစလို့မိုးမောက်ကြည့်ကြရတယ်ရောဒီကလည်းကြည့်လားဒီတော့မေးဟုတ်တယ်ဒီကဆဲမှာတော့ကျင်းနေတယ်ဒီကမစားရတော့ဘူးဒီတော့အမှုကပြောကြတာဘာဝနာရောငင်းနေတဲ့ဒီဝနာရောတစ်ခုပဲတော့ဆုံးလို့ဝိညာဉ်ကအဲဒါကျွန်တော်တို့ဘာနာကောင်း900ပဲရှိပြီတစ်ထောင်ပဲရှိရတာတန်းတန်းတော့900ပဲရှိပြီဟုတ်လားဒီမှာတော့ရှိအဲ့ဒါကိုဒီတော့မျိုးပဲရှိရဲလို့ရအဲ့ဒါရဲ့ကံရရှိဒုက္ခနဲ့ဒုက္ခကိုအားရဒါကအခုကျောင်းရတဲ့ပုဂ္ဂိုလ်ကဘုရားပြန်ခံရတယ်ဒီလိုလည်းပုဂ္ဂိုလ်ကဒီကလိုက်တာအဲလိုကျန်တဲ့ကိစ္စကဘာလားရဒါလည်းမရတော့ဘူးမပြည့်လို့တော့ကျန်တဲ့ကိစ္စကလည်းကျလို့အကောင်းဆုံးရတယ်မနဲ့မာမီမောင်းတာအားရလားလက်ဆုံးရကြတယ်မစမ်းနိုင်ပါဘူးဆိုတော့ပေါ့တာမပေါ့ဘူးလားဒါကြောင့်ဝေဒနာမာရောပြောတော့ဝေဒနာမာရောပြင်းနေကြပြင်းတတ်တဲ့စိတ်ကြည်ကြီးကဒီမှာပြည့်ရဲ့ကိုအမြဲဆက်ကြရတယ်ရုံးကဒီအဲ့လိုတန်ခေါ်ရနေတော့ဒီမှာကိုစိတ်တို့ဒီလောက်နိုင်လို့ကာလပတ်လုံးစိတ်တို့ဟာဒီပွဲကြည့်နေရတော့ကြောင့်စိတ်တို့ကမှလို့ဆိုရင်ဒီပွဲကြည့်တာဒီတော့မပြောရနိုင်ဘူးဒါကြောင့်ဝေဒနာမှန်ကိုပဲရှိမိစ္ဆာတပရိနိဗ္ဗာန်ဝေဒနာမှန်ဝေဒနာလို့ခရော့ကိုယ်ရှိမှလို့ရှိရင်မိစ္ဆာတလို့ကျွန်တော်ခုနကဓမ္မမရှိဘူးပရိနိဗ္ဗာန်ပရိနိဗ္ဗာန်ဆံပါပဲဒီလိုကပရိနိဗ္ဗာန်ဆံတယ်ဒီမှာကလည်းကောက်ခေါ်ပြီးဒီကနိဗ္ဗာန်ရတယ်တော့ဟုတ်တယ်ဘာသာရေးကလည်းကိုယ်တော်ကတော့ဘောဓံကိုပြောပြီးကြတယ်မှာဝေဒနာကိုယ်ရှိမှလည်းဒီမှာလို့တဏှာကလည်းဟုတ်တဏှာကိုလည်းတော့ရဒီလိုတော့ပါဘယ်လိုလုပ်လဲဘယ်မှာကြောင်ရှင်းမှာကတဏှာရဲ့လာရောက်လာသေးလားမရတဲ့တဏှာဘုံမှာပါတော့တဏှာမျိုးရမ်းကနာမပြောတော့ဟုတ်တယ်ဒါကြောင့်အဲ့ဒါဝေဒနာအကြောင်းထွက်ရှိနေကြလို့ရှိအသာဘုံနဲ့ကျင့်ကြမှာရင်းကြတယ်အသာဘုံဒါလည်းအဲ့ဒါခင်ဗျားတို့မတ်လို့ဒီကောင်းတော့နောက်ဝေဒနာနဲ့မရပါဘူးနောက်ကျန်တဲ့ဒီကလာနောက်ဝေဒနာကျန်ဖြစ်ပြီးတော့ဝေဒနာရဲ့ကိုယ်ကပြီးဘာသူတောင်းလိုက်တာသူကရင်းပါပါသေးနောက်ဝေဒနာကျန်ခံရရတဲ့ဘောကွန်ဆက်ပြီးတော့နောက်ဝေဒနာဒီဝေဒနာကိုပြောရပါလိမ့်ဒီလိုသိဒီမှာပေါ့ဟုတ်ဒီလိုအခေါ်ဆွဲရမယ်ဆိုတော့ဒါရတဲ့ဝေဒနာဒုက္ခကိုသိနေတယ်ဒီတောင်းလိုက်မယ်လို့သိတယ်ဒီဒုက္ခဒုက္ခကိုသိရင်ဒီတောင်းတယ်ဒါဒီလိုကမသိလို့တောင်းနေကြတာပေါ့ဟုတ်လို့ရတာဒီလိုပါပဲဝေဒနာမှာတော်တော့သူ့မတက်ရင်မိစ္ဆာမရဘူးဆိုတာသုံးချက်ချတယ်ဒီနေ့ဝေဒနာမကောင်းလာတော့မရ
ဝေဒနာမှခရောပိမိစ္ဆာကြောင့်ဟုတ်လားမိစ္ဆာကြောင့်မိစ္ဆာတော့ဝေဒနာကုန်လို့ချင်းတဏှာကုန်ပါလေတဏှာကုန်လို့ချင်းနိဗ္ဗာန်ပါပဲကျန်ဝေဒနာတဏှာကုန်မှာတဏှာကုန်တော့ပါဆိုတော့နိဗ္ဗာန်ရေးရမိကြမရှိဘူးဝေဒနာမရောက်ကြပါတော့မေဘန်ကြလို့ကျရင်ဘုက္ကမောင်တို့လုံကြီးမှန်တယ်သိကြီးမှန်တယ်အဲ့ဒါရအဲ့ဒါမှလည်းမပတ်ဘူးဒီစရရအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေကကံကံကျမ်းတဲ့ဒီကာလကျော်တော်ပုံရဒီပုံရချိန်မှာအော်ဒါဒီပြည့်ပြတ်မှာနာမတက်ကြံဝေဒနာကိုပြတ်တယ်ကြည့်ပါလေဝေဒနာကတဏှာရဟုတ်ပါဒါနဲ့ဝေဒနာမျိုးကဝေဒနာသိပြီးတယ်တဏှာမျိုးကတဏှာကိုရောပြီးပြီတဏှာမျိုးကတဏှာကိုရှိတော့နိဗ္ဗာန်ကမြဲပြီးဒီဟောပြီးပြီဆိုတော့တန်းလို့လားဘယ်လိုလဲအဲ့ဒါရှင်းပြီးလို့ဆိုတာရှင်းပြရတယ်ကိုမယုံနဲ့နိဗ္ဗာန်ဆိုတော့ဇောရတော့တော့ဒီမှာဝိမရောက်တာမဟုတ်ဘူးအောင်းလို့မင်းကဘုရားပြဆက်ရတယ်ဒီလိုကတာမျိုးလေးကဘုရားဘုရားနာဝေဒနာကမိုးတယ်ဗေဒနာကိုဘုရားဒါသုံးညံကြအောင်လေသုံးညံကြအောင်လေသုံးညံကြအောင်လေသူတို့ကသူတို့မိုးရတာနဲ့သူတို့ကဆန္ဒအတိုင်းကြီးတွေကမှတ်တယ်တခြားမရှိဘူးဒီကလာရှိတဲ့ဒီမျိုးဆက်နေဆက်နေတော့တော့လမ်းကဒီဘောရကဆက်ရမှာနော်ဒီဘောရကမှဓမ္မစမိတ်တရားမြင့်ထားဒီဘောရကတာမျိုးလာတော့ဝိညာဉ်ဘောရကဘောရကဘုရားနာကောင်းပြီတဲ့ဓမ္မတို့ဒီလိုကြည့်ထားတော့ဒါကနည်းနည်းလေးတော့ပြောရရှိတယ်ဓမ္မတို့မျိုးလုံးကဉာဏ်နဲ့မျိုးလုံးကမြင်တတ်တာလို့ရှိမြင်တတ်တာလို့ရှိတယ်တဲ့လေးကျင်တာကဝန်တွေကဒုက္ခရလို့ကျင်သိသေးတာလည်းဝန်တွေကဝန်နဲ့သိသေးဟုတ်လားလေးလေးသိနေတာရောဒါဖြင့်မျိုးလုံးတက်တဲ့မှာပေါ်ရတဲ့ဓမ္မလေးအပြစ်တက်တဲ့ရှိလို့ကျင်မျိုးလုံးကဥပ္ပခါလေးဟာမျိုးကိုကြည့်ရဥပ္ပခါမှာကျင်းတာဉာဏ်နဲ့ဉာဏ်လေးပါဆိုကြ။နာပြောတဲ့ကိုအေးကမှတ်တော့ကြာမကောင်းနာလို့စိတ်ကြီး။ဘယ်ရမှာလဲ။လည်းလို့ဆိုကြ။အဲဒီလေးကြီးကတော့ဘုရားကြီးပါတယ်။ဒါကြောင့်ဉာဏ်ရောတာလည်းရမှာလေဉာဏ်လုံးမှာမြင်ရတာဝေဒနာကိုသိတယ်လို့ကြားကြရင်နာမန်ရောအဲကြားကြရင်ဒါလည်းအဲ့ဒီတော့ဥပ္ပခါပေါ်နိုင်တဲ့နေရာကဒီလေးခုပါလားဆိုတော့ဒီမှာမိုးတဲ့ဥပ္ပခါဒီမှာပြည်လို့ဘယ်မှမရှိဘူးဘယ်လိုလဲဒီကိစ္စနဲ့လည်းမိုးတဲ့ဥပ္ပခါတွေပြည့်တယ်မလုံးတော့နားရတယ်ဥပ္ပခါနားရတယ်ကမကောင်းတဲ့ဥပ္ပခါဘယ်လိုလဲဥပ္ပခါဒါကြောင့်ဒီညာပြည့်ဆိုတော့ဘုရားကတကူညာမမိတ်တန်လို့သူဟုတ်ခေါ်တယ်ဟုတ်လားတကူညာမိတ်စားလို့သူဟုတ်ခေါ်တယ်ဘောကနာဟောဒါဒီသူ့ဝေနာဝေဒီဒီကညာနဲ့သူဖြစ်ပြီးညာနဲ့သူပေါ်လာလို့ဖြစ်တဲ့အကျဉ်းချုပ်တာမှတ်ထားလိုက်ဝေနာပါလေဒုက္ခဝေနာဒုက္ခဝေနာဝေနာကြတာဒီကတော့ဥပ္ပဒါပြန်ရိုးရိုးပြည့်တဲ့300ပေါင်းဘာရှိဝေနာကိုပါဒီကဌာနနဲ့ဝေဘာလိုက်တဲ့ဝေဒနာကမျိုးရှိဟုတ်ဝေဘာပြင်းရတယ်ဘုရားဟောတယ်ဗျာအဲ့ဒါဝိပရိသဟောတယ်ဟုတ်လားဒီလိုဆိုဓမ္မတန်ကြီးတို့ကြတော့ဒါကိုဟောဒီကဟောဝိညာဉ်ဘုရားဟောတာအဲ့ဒါဆိုတော့ဘုရားကလည်းဘုရားကမှသိဖို့ပါလားဒီမှာဘုရားကမှလည်းဘုရားကမှမသိဘဲနဲ့နေတော့ဓမ္မတွေဆိုလို့ရှိရင်သုတ္တဝါရိယပါကိုဘုမှုဖြစ်ပါဒီကဒီကံလို့ရှင်းကြတာမတော်လို့ညာမမတော်ဘယ်လိုညာတော့မတော်ဒါကလည်းရုပ်ကရှင်းထားတဲ့ဓမ္မတွေရှင်းတော့
တော့လုံးမှာဘုရားတရားကဘာလို့ဆိုလို့ကျန်အမှန်ကျေဝန်ဒီကလာနေတော့ဘောအဲ့ဒါဝေဒနာကိုငါသက်သက်ကြနေပြီသုံးပါတဲ့အခါသုံးပါရဲ့ဆိုတော့သုံးပါတဲ့ဆိုတောင်းပြတာဟုတ်သိနေလားသိပြီဒီတော့မှဝိညာဉ်မှာလာတဲ့ဓမ္မတွေဘယ်လိုမျိုးရှိနာမှာကောင်းကြရကြအောင်ဒီကိစ္စကိုဥပ္ပါဝိဆိုင်နဲ့ပေါင်းလိုက်တော့နောက်ပြန်ပေါ့လို့ဒီနေရာကကောင်းတယ်နော်ကောင်းလို့ဘုရားမှာလည်းဓမ္မတွေဒုက္ခရောပေါ်ဘူးလားအဲဒီဒုက္ခကိုခုနကပြောရတဲ့ဒုက္ခနဲ့ပေါင်းလိုက်ဒီကတစ်ခုဖြစ်သွားတယ်ပေါ့ဘယ်မှာကြတော့ဒုက္ခနဲ့ပေါ်ရတဲ့ဒုက္ခနဲ့ပေါင်းလိုက်နှစ်ခုဖြစ်သွားတော့ဝေဒနာသုံးမျိုးရောက်တယ်သုံးမျိုးပဲဘုရားရဲ့အဒုက္ခရဲ့ဒုက္ခရဲ့ဘယ်ကဒါကိစ္စမှာဒီနေရာလေးကအနိစ္စကြည့်အောင်လည်းချက်လို့ပါလားဘယ်နည်းကြည့်ရနေရာလေးပါလားဆိုတော့ဒါမိုးနေတဲ့နေရာဒီနေရာဒီမှာလည်းဒီနေရာလေးဆိုတော့ဖြစ်တဲ့သွားဖို့မှာဘူးလားဘယ်လိုလဲမိုးလာလို့ပြောတာဒီလာလို့ပြီးတော့ဒီလိုဖြစ်တဲ့တွေ့တယ်အဲဒီမိုးရဲ့နေရာမှာဒီလိုကမဒီကောင်းနဲ့အလိုလိုဖြစ်တယ်အလိုလိုပြတ်တယ်လို့ဖြစ်တာကမှတုံးနေတယ်နော်အလိုလိုပြတ်တယ်ဆိုလို့ရှိရင်အကြောင်းကျမ်းတဲ့ဒုက္ခဖြစ်တယ်ဘာလို့လဲဆိုတော့ဓမ္မတို့ဘုရားရဟန်းကောင်းလို့ရှိဘာလို့လဲဆိုတော့ဒီလိုဆိုတော့နာမရတာဥပ္ပခာဒုက္ခဒုက္ခသိက္ခာဆိုဒုက္ခဒုက္ခဒုက္ခတဲ့အားကြီးပဲမပြောဘူးလားဓမ္မတို့တော့ရလို့ကိုရှင်းဓမ္မရဲ့ဘုရားမြတ်ရဲ့သင်္ဃာလို့ပါလေအနိစ္စညာမပါဘဲနဲ့အနိစ္စဒုက္ခမတ္တညာမပါဘဲဒုက္ခဒုက္ခညာမပါဘဲနဲ့မဟုတ်ဘူးလို့ပြောရတာလည်းဘာမှမရှိဘူးရှိအောင်မရှိတော့ဒီနေရာကိုသိနေတာနဲ့ဒီသိတယ်လို့သူတို့သိချက်ပြီးသွားတယ်ဆိုတော့လည်းခင်ဗျားတို့အပြီးသားဒါတော့ဒါလေးအချင်းဒါနဲ့လည်းကကူးရမယ်ဒီဘဝမှာဒါနဲ့ကြည့်ပါတော့မယ်ဆိုတော့ဒါမူကြီးမပြတ်ဘူးမတက်ဘူးနဲ့လားဒီကောင်တက်ကြမယ်ဘာလို့ကြောင့်ဘယ်လိုရှိလဲရှိရတာမှလည်းမရှိတော့ရှိရတာမှမရှိတော့ရအောင်လို့ဖြစ်နေတယ်အဲဒါကြောင့်ဓမ္မတို့ဘုရားဥပ္ပါဝနာဒုက္ခဝနာဥပ္ပါဝနာလို့သုံးမျိုးနဲ့မှတ်လိုက်တော့ပုဗ္ဗရာရဲ့ဌာနသမောရဲ့ဝနာမှာလည်းပိုက်တော့ဘုရားနာရဲ့ဝနာကိုမျိုးရှိအောင်ရှိတယ်ဘယ်လိုလဲရှိနေရာနဲ့ကြားလိုက်တော့ဘုရားပေါ့ရှိရမယ်ဒီဟာကောင်းတယ်သုံးမျိုးနဲ့ရှိလိုက်တာလို့ဆိုတော့ကောင်းပြီဒါကြောင့်ရောသုံးမျိုးရှိဘုရားဟောသုံးမျိုးရှိလို့ဘောင်းရတယ်လေသမားတို့သိသိချာချာကိုယ်ရံလုပ်ပြီးတော့ဆက်တယ်ဘုရားရှင်ဗျာဘုမာကိုခရီးတိုက်လာတဲ့ပုဂ္ဂိုလ်ဆိုတတိတော့တမျိုးလို့ရှိတယ်ငါတို့တက်ပြီးကြောက်တမျိုးလို့တက်ပြီးကြောက်ဒီကြောက်တမျိုးလို့ဆိုတော့ဒုက္ခရမတူဒုက္ခရမတူဥပ္ပါဒလည်းဖြစ်တဲ့ဘုရားဖြစ်ဒီကြောက်တမျိုးလို့ဆိုတာဟုတ်ဘာလို့မလို့ပါလဲဖြစ်တယ်ဘယ်လိုလဲမလို့ပါရှိတယ်သူ့ရဲ့ကြောင့်သူ့ရဲ့ကြောင့်တော့ပြလာတယ်ဆိုတော့ဓမ္မရဲ့အဲ့ဒါတော်တော်ရင်းကိုအောင်လို့ဒါဖြင့်ဒီစကားမကောင်းဘူးဘယ်လိုသုံးလိုက်တဲ့ဒုက္ခကျွန်တော်တို့လုံးဝမဖတ်ဝေဒနာတွေ့တာနဲ့ဖြစ်ဖြစ်တွေ့တာနဲ့အတော်ဆန်းနော်ဘုရားဝေဒနာတွေ့တာအတော်ဆန်းအဲဒီဆန်းလာတဲ့လို့မေးလိုက်တော့ဝေဒနာတွေ့တာဝေဒနာမန္တမဆိုတော့နာမဘုရားဆိုတဲ့ညာဖြစ်ဖြစ်တွေ့တာကဥရရဲ့ညာကိုရောက်ပြမလားဘုရားဒီဘာလဲဝေဒနာတွေ့တယ်နာမတွေ့တယ်ဖြစ်ဖြစ်တွေ့တော့အသက်သက်နာမကတော့မတွေ့ဘူးဝေဒနာတွေ့တာကလည်းဓမ္မလားနာမလို့ဆိုတော့ညာကျုပ်ကဝေဒနာတွေတွေ့ပါလေလို့ကျွန်တော်တို့အပိုင်းညာပြောလို့ရှင်းရှင်းကိုယ်ကလည်းမှန်ပြနေလို့ရှင်းဒီလိုကိုဥပဒနာဆက်ပြီးကျန်ဝေဒနာတွေ့ပြီးတော့ဒါလို့ဒုက္ခလည်းတွေ့တယ်ဒုက္ခလည်းတွေ့တယ်ဥပဒလည်းတွေ့တယ်အေးငန်းနေကြလို့ဆိုရင်နာမဝိသေကဉာဏ်ရပြီဆိုတော့ဉာဏ်ဆိုတော့မှအောက်ဆုံးဉာဏ်ရတယ်ဆို
ဝေဒနာမရှိဘူးကြာဘူးလို့ပြောရှိလို့ရှိတယ်ဒုက္ခလည်းရှိတယ်ကြာရှိပြီးပြတ်သွားတာပဲမနမ်းကပြတ်နေဒုက္ခလည်းရှိလို့ကြာတယ်ဒုက္ခလည်းရှိလို့ကြာတယ်အဲ့ဒါဆိုလို့ရှိရင်ဥပ္ပဒေပြတ်တယ်ကောင်းတယ်အဲ့ဒါကြောင့်ဝေဒနာကိုဝေဒနာရှိလို့ဒီကလည်းဖြစ်တဲ့ပြည့်နေတယ်ဝေဒနာကိုသိတဲ့ခင်ဗျာဒီပြည့်နေတာဖြစ်တဲ့ပြည့်ဟောကျန်တာအဲဒီကလည်းဝေဒနာကိုအနာဝေဒနာပြည့်နေတော့ရှိတာတုံးရှိတဲ့ကတုံးရှိသေးတယ်တနည်းမှာရှိတဲ့ကရှိသေးတယ်ရှိသေးတယ်ဒုက္ခရှိလို့ရှိရင်ကျန်တဲ့ခုမရှိဒုက္ခရှိရင်ကျန်တဲ့ခုဒုက္ခရှိရင်ဒါကရှိတဲ့ကတုံးရှိတဲ့ရှိတဲ့ကတုံးရှိသေးတယ်အဲ့ဒါကိုဆန္ဒပါတော့ဥပဒနာကိုတော့ဆက်ရှင်းကြတော့ဒါကလည်းငန်ကြရလို့ရှိရင်ချက်ချင်းဒါကငါကမဟုတ်ဘူးဖြစ်ဖြစ်ကျန်တော့သူ့ရဲ့ကျန်တယ်ဟုတ်ကဲ့ကောင်းလို့လည်းဇော်ဘုရားကတရားရှိခဲ့တာဒီလိုဟောတာကိုပြောတယ်ဖြစ်ဖြစ်ဟုတ်ကဲ့ဒါတော့ဘယ်လိုလဲဟောတာဒုက္ခသာသကဟုတ်လားသူ့ကိုကောင်းလို့မှတော့ဥပ္ပရိသနာကပါရတယ်လို့ပြောတယ်ဒါကြောင့်ဝါရဏတွေကဒါဘုန်းကြီးပြောတယ်ဟုတ်ဘုရားဟောတာဘုရားကဘုရားကဘုရားဟောတာဘုရားဟောနေတာဘုရားကလည်းဟောကျမ်းဘုရားကသူ့ညီမပြောနေတဲ့အတွက်ဒီလိုကိုယ်ကလေးလို့ပြီးပြောနေတဲ့အတွက်ကိုယ်တော်ဆိုတဲ့နာမည်ကသူ့ကိုဟောတာပါရှင်းလားကိုယ်တော်ကမင်းတို့ကဒီတိုင်းပဲအဲ့တော့ဒီမင်းကမလာများတော့ဗျာအမှုကဒီမှာပါလာတော့ရှင်ဒီလိုခင်ဗျားတို့ရေကြတဲ့ကလာမျိုးတွေဒါကြောင့်လေအမှုပါသူရောဟုတ်လားနောက်ဆုံးခင်ဗျားတို့မလိုက်နိုင်ဒီရှင်ကဗန်တော့မှာအမှုကလည်းမလိုက်နိုင်တော့နောက်ကြတော့မလိုက်နိုင်ကြမလိုက်နိုင်ဘူးဆိုတော့ဒီလိုကျော်လာဟုတ်လားမလားမလားလားဒါပါဒီကနေ့ဒီလိုဒီတော့တော့ဒီဟောရပါတယ်ကျင့်တာဒါကဒီအမှုကိုမင်းတို့ပဲဆိုတော့ဒီဆိုင်မှာပါအဲ့ဒါကိုမင်းတို့ဘယ်လိုဖတ်လိုက်ဆိုတော့အားလုံးကလည်းမင်းတို့ဖတ်တယ်ဒီမင်းတို့ဖတ်တယ်ဒါလည်းဒုက္ခဝေဒနာထားဒုက္ခဝေဒနာပြည့်တယ်ဓမ္မတဲ့မင်းကဒုက္ခဝေဒနာပြည့်တယ်ဒေါသဒုက္ခရှိလို့ရှင်ဒေါသလည်းဒုက္ခရှိရင်မောဟဒုက္ခဝေဒနာပြည့်တယ်မောဟဒါငါပြားဆရာဖြစ်ဒီရတယ်ငါ့မန္တလေးကိုဘုရားဖြစ်တယ်အဲ့ဒီဘုရားကိုမဟောတဲ့တရားငါလည်းဟောအဲ့ဒီဟောတဲ့တရားငါလည်းဟောဒီရှင်းမန္တလေးကိုဟောတဲ့တရားဒီဘုရားဟောတာရှင်းမန္တလေးကမဟောတဲ့တရားဆိုအဲ့ဒါအားလုံးသဘောတူဘုရားကအတူတူဟောတာကြီးတယ်အတူတူမှန်ကောင်းတာကြီးတယ်အတူတူပြီးမှသာမန်ကြီးပဲဆိုတာသိနေတဲ့အတွက်မရှင်းရှင်းပြောပြရကြီးတယ်အဲဒီဒုက္ခဝေဒနာနောက်ကလောဘလာနေတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရတယ်လို့ရှင်းပြတယ်မဟုတ်ဘူးငါလည်းမဟုတ်ဘူးဘုရားကဒုက္ခဝေဒနာပြည့်တဲ့သမာဓိဆိုတော့ဒုက္ခဝေဒနာနောက်ကသမာဓိလည်းနေလို့ရှိရင်ငါပြောလို့နိဗ္ဗာန်ရတယ်လို့မဟုတ်တော့ဘူးရှင်းရတယ်မဟုတ်တော့ရှင်းမလားဘုရားအထူးကြီးစွန့်လာတာလားသမားရတာကိုကြိုးစားတယ်။တော်ဒီရရဒီနေ့ကသမားလိုက်လို့ငါရမ်းလို့ရရတယ်မဟုတ်ဘူးကြောက်။ဟုတ်လား။ရှင်းရတယ်။ဟောတက်ထားလိုက်။ဒါကြောင့်ဒီလိုကဒါကြောင့်လည်းရှင်းတယ်နော်။ငါရမ်းလို့ရရတယ်လို့ပြော။ဒီလိုလည်းကြောက်တယ်လို့ပြောရတယ်။ရှင်းလား။ဒါကြောင့်ဒီမှာကသမားမလာတော့တာပြီးတောင်းတယ်အပြည့်ရတာပဲ။ဟုတ်လား။ဒါမှမဟုတ်ဆိုရတဲ့ခဏတည်းပါဒုက္ခမှာကဒေါသဒုက္ခရောက်ဒေါသဖြစ်တယ်ဆိုတော့ဒီလိုဟောညံဆိုတော့ဒုက္ခရောက်ဒေါသဘာမှလည်းဝင်ဖြစ်တာတော့အဲဒီဒုက္ခမှာကဇာဝကလိုက်တဲ့ပုဂ္ဂိုလ်ပူရည်ကိုကွာရှင်းပြရမယ်တဲ့နိဗ္ဗာန်ရောက်လို့မဟုတ်ဘူးငါကြားလည်းမဟုတ်ဘူးဘုရားရှင်ကိုဟောတယ်တဘော
လည်းကြရဘူးဒါဒီအာရုံရမကိုတရားသူကိုစမယ်လို့ဒီသမားတို့ကြေးသားနေလို့ပတ်နေတာပါလည်းမရတရားသူကြရတာသမားတို့အဲ့လိုသူကြရတာဒီလိုအဲ့ဒါတော့လေအဲ့ဒါကြောင့်ရတာဒါလို့သူကဆန္ဒတယ်မှာဖတ်ပါတယ်ဥပ္ပဒါဝေမှာမတ်ကမရလိုက်တဲ့ပုဂ္ဂိုလ်ကိုသူရတဲ့နေ့ကလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးဥပ္ပဒါဝေမှာမတ်ကမလိုက်တဲ့ပုဂ္ဂိုလ်ငါလည်းယခုကအနိဗ္ဗာန်ရတယ်လို့ဟောသူလည်းဟောတာတကယ်တော့အဲ့ဒါကတော့ဒီတဲ့ကိုပြည့်စုံပြီးတာခဏဒီကဒီတော့ဘယ်ဟုတ်တာဘယ်မှာလဲဟောနေတယ်လို့ဆိုကြလို့ပြောတယ်ဒီလိုမျိုးတော့ဘာလို့ဟုတ်ကျန်တာဟုတ်ပါဘူးဘယ်လိုလဲပတ်သက်ပြီးတော့ပြောဒါပေမဲ့ဒါကမှရုပ်ကရောနာမကတဏှာရလို့ရှိရင်ကျင်းသူ့တော်မှာပဲဘယ်တော့မှမိဘမျိုးကခုလိုဟောတယ်အခုဘယ်တော့မှဟောတော့မိဘမျိုးခုလိုဟောတော့ဒီလိုမျိုးကကြည့်လို့ဘယ်မှာဖြစ်တဲ့ဉာဏ်နဲ့ဒီလိုမျိုးဒီသူ့ရဲ့ရှိတဲ့ဉာဏ်ဒီဉာဏ်နဲ့ကြားရနိုင်တယ်ဆိုရင်ဟောဒီကလည်းလည်းမိဘများရင်ဖြစ်ဒီပြန်လည်းဟောငါလည်းဟောဒီမှာကဘယ်မှာလဲလို့မလိုက်တာလို့ဘာလို့လဲဘယ်လိုလဲဒီကလည်းဒီကလည်းဒီကလည်းမင်းကနိုင်ဟောတာပဲဒါကြောင့်ဒါကပရိသတ်ကမကကျွန်တော်လည်းလည်းကြသုံးကြမှုဆက်ပြရအာရုံတည်းနဲ့အဲ့ဒီလိုသုံးကြဆက်ပြရဘုရားနာမဆက်ပြရင်လည်းဗျာကျွန်တော်ကဆုံးမလို့ကျွန်တော်ကဘုရားနာဘုရားလည်းပြောတယ်ဘုရားနာပြောတဲ့တရားလည်းရှိဘုရားပြောတဲ့တရားလည်းရှိဒီလိုမှလည်းသိတဲ့ကိုမရှိတော့ဓမ္မလုံးနေတဲ့ပုဂ္ဂိုလ်လည်းမဆက်ရဘူးလေအဲ့ဒီလိုမျိုးရဲ့ဘုရားနေတဲ့ပုဂ္ဂိုလ်များကြီးကားလို့ရှင်သူသုံးတာမှာပြောရလို့ရှင်ဘုမတ်ကနာမသက်တော်ပါရတက္ကရာတိဟုတ်ကဲ့ဘုမတ်ကနာမဒါလည်းရှိတဲ့ရှိတဲ့မသိတဲ့ပုဂ္ဂိုလ်ဟာသက်တော်ရဲ့လေးပါးမှာအပါဝါတော်လို့တက္ကရာတိကမင်းမင်းနေတဲ့အိမ်ကမှတ်တယ်ဒီတော့ဟုတ်ဒီလိုမျိုးကဆွေးရရရဲ့ဘုရားနဲ့ဘုရားရှင်နဲ့ဆုံးခံတယ်လို့ဟာဘုငန်းတယ်မနာဘူးဘုရားကပြောလို့တယ်နဲ့ရှင်းတာပြောခါရတယ်ဘုရားနဲ့လည်းကြာပြန်ပါလို့ဆိုရင်ပြောမလို့ရခေါ်တော့အဲ့လိုဒီတိုင်းမှာဖြစ်တာဘယ်လိုလဲလားဒီကပြောလို့ဖြစ်နိုင်ရခေါ်တယ်ဆိုရမှာတော့အခုလိုရှိရင်တော်လို့တော့ကိုယ်ကိုမှတ်ထားလို့ပြောတယ်ဘာလို့မှတ်လဲတောင်းလို့ရအဲ့ဒါကဝန်တန်တန်ကိုဟုတ်လားဘယ်လိုလဲလာတာလဲဒီမှာဒီဘုန်းကြီးတွေနဲ့စီးဆောင်ရမယ်ကျွန်တော်တို့အားမမြင်ရောဆက်တဲ့ဝိနည်းကဒီမှာဖြစ်တယ်မဖြစ်ဘူးဒီတော့ဒီရယ်နင်းနေလားမင်းကတော့မမရောမရလို့ဆိုတော့ဒီကြောင့်လည်းဓမ္မရဲ့ဘာမှယုတ်တိမယုတ်တာနဲ့ပြောနေတော့ဝေငါကျိုးတဲ့တဏှာကျိုးတဲ့ဥပါဒဥပါဒနာကျိုးတဲ့တေဘဝဘာလို့မရှိဘူးအခုမှဘာဝဘာလို့ဖြစ်နေလဲဒီရဲ့တေဘဝမှာကျိုးတဲ့ဒေါသဟုတ်လားဒေါသမတိလို့ဖြစ်တာမလားမတိတော့ဝိဇ္ဇာမလားဟုတ်လားဝိဇ္ဇာပြီးတော့ဘာဝနဲ့ဘာလို့ဘုံကဘုံကိုမြင်ရတဲ့ဘုံကိုမြင်ချက်မှာရှင်းမလားဘယ်လိုကောင်မရှိတော့ပါလဲတဲ့မရပါဘူးတဲ့လေဒီရဲ့ပြောရှင်းမလားဒါကမရတာလို့ရမှာလားဘယ်လိုလဲဒီကသင်္ခါရသင်္ခါရကိုပြောလို့ညာနာဒီလိုပါဘူးအဲ့ဒါတော့ညာနာဆိုတော့ဒီကောင်းကိုမဆက်နိုင်လို့ရှိရင်ဘယ်လိုဒီကောင်းကိုမရဘူးဆိုတော့ဒီကကမရှိရင်လေဒီကောင်းကိုမဆက်နိုင်တဲ့ပုဂ္ဂိုလ်များချင်းဘယ်ကဘယ်လိုဆိုတော့မှတ်တာရင်းနေမလားအဲ့ဒါကလည်းမဟုတ်ဒီလိုအောင်ဘုရားကိုမပြီးပါဘူးကျွန်တော်တို့ဆိုလမ်းဆုံးနေရတာနဲ့ဒီလိုအောင်ဘုရားပါပါလိမ့်မယ်ဒီကနဲ့မက္ခဒုက္ခနဲ့မက္ခဝိရဒုက္ခဘယ်လိုလဲပြန်လာဒီစီရမှာပါလေမကောင်းလားဟောတာပြန်ဒီကတာတာနဲ့ပထမအရိယာ
ကိုယ်တိုင်မသိရဒါလည်းမသိရတဲ့ဘုရားလာတယ်မသိရတဲ့ဘုရားလာတဲ့ဘာသာနာလို့မနေ့ကပါသိကြတာနဲ့သူကရှိနိုင်ကြတယ်အရိယာကြီးတယ်ဘောကြတာမေးရည်ဆိုတယ်ဒီလိုရပြောင်းတော့ဒီလိုပြောင်းလို့တည်းဒီနေ့အပြည့်စုံပြရမယ်တာမေးလာလို့မလာရဘူးအရိယာဖြစ်တဲ့နည်းပြရတော့မယ်လို့ဆိုတော့မေဃ၅ပါးကမေဃပစ္စဘောကြ၅ပါးဆိုရှိတဲ့က၅ပါးရှိတယ်ရှိတဲ့အခါမှာစိတ်ပါရှိရင်မေဃရီးတယ်။ဒါရှိတဲ့မေဃကိုဒီလိုရှိနေကိုပြတယ်။ရှိတာရှိတဲ့ဉာဏ်လို့ရှိရင်ဒီဟာတော့မေဃ၅ပါးမေဃပစ္စဟုတ်လားရှိတဲ့မမြင်တော့ဘူးရှိတဲ့ကိုမမြင်တော့ဘူးအရှင်းနဲ့ပြည့်စုံကြတယ်ဘူးသူ့ရဲ့ဉာဏ်ကိုသူ့တဲ့ကိုချုပ်သွားတယ်သူ့ရဲ့ဒုက္ခကိုဆုံးသွားတာဉာဏ်နဲ့ဖြင့်မသိဖြစ်တာမဟုတ်ပါဘူးရဲ့ဘောကသူ့ရဲ့ဉာဏ်လုံးကိုသူ့ရဲ့အဆုံးဉာဏ်လို့ဒါသူ့ရဲ့အဆုံးဆိုတာဒုက္ခရဲ့ဒုက္ခကိုဆိုတာဒါဒုက္ခကအန္တန်ဒုက္ခကဖြစ်တဲ့ဒုက္ခအန္တန်ကိုဘောကဒုက္ခရဲ့ဆုံးဘာခေါ်ရမလဲဒုက္ခကဒုက္ခဒီဒုက္ခရဲ့ဆုံးဒီဓမ္မဘာလို့သိနေလဲဒါကြောင့်ဒုက္ခအဆုံးကိုလောက်နိုင်တဲ့ဓမ္မတွေကမကမှန်ပါဖြစ်ပါဒုက္ခအဆုံးလုံးမလို့ဘုရားဒါလိုသိရမှာတော့ရှိလို့ပြမှာမယ်ဒီမှာကတိတ်မှမယ်စိတ်ပါရကတိဖြစ်ငါးပါးဒီဒုတိယဘဝမှာတက်တယ်စိတ်ပါပြည့်ကြရင်ဒုတိယဘဝကဒီနေ့ဆိုတော့ငါတို့ပြောရတဲ့စိတ်ပါချက်ပြောပါရဲ့ဒီလိုပြောပါရဲ့ငါတို့ပြောရလို့ဒါကလက်တော့ကိုစိတ်ပါကြရတော့ဆုံးပြကြနော်မဂ္ဂင်7ပါးဖြစ်တယ်နဲ့တော့ပြန်အရိယာကမရှိဘူး။မဂ္ဂင်5ပါးနဲ့တော့အရိယာသာဝကလို့ပြောကြတယ်။အရိယာသာဝကနဲ့အရိယာကိုယ်တိုင်နဲ့ခင်ဗျားတို့ဒီဟာကိုခင်ဗျားတို့စက်တာပြောင်းလို့ပြောလို့ချင်းကိုယ်တိုင်အရိယာဖြစ်တယ်ဒီမှာဒီမှာလည်းချင်းဘုန်းကြီးပြောညံသုံးတယ်လည်းသိကြရောညံသုံးတယ်လည်းပါဓမ္မတို့ဉာဏ်တော်နဲ့ဆက်နေလိုက်ရဉာဏ်သုံးဆက်နေလိုက်ပြီးတော့ဒီဉာဏ်သုံးဆက်နေတယ်ကိုယ်ရင်ရှင်းအောင်ပါလားကိုယ့်အကူနဲ့မှာလားဆိုတော့ဆိုရကိုယ်ရင်ရှင်းအောင်ပါလားကိုယ့်အကူအဲ့ဒါနဲ့တည်းရန်တော်မှာလားဒီအကူကိုစံတက်ပါတော့ရဒါဆိုရင်ဓမ္မတို့ဒီအကူဆက်သွားတယ်ဆိုတဲ့အိဗေဟာဘယ်လိုလဲပါလဲကျွန်တော်တို့မေဃဘာနာဝိဉ္ဇနေနာဒီမျိုးကြီးဆိုတော့ဘာမှမဖြစ်တော့ပါဘူးမသိနိုင်ဘူးလားမေဃဘုရားဆိုတော့ဘာမှမဟုတ်ဘူးဘာမှချင်းကငါးပါးကအမှန်ဒီတုံးတုံးနဲ့ငါးပါးညံ့ညံ့နဲ့ငါးပါးဟုတ်လားအထုံးနဲ့ဖြစ်ပါဒီလိုလားဟုတ်လားဒါမျိုးတော့ဝေဒနာသုံးမျိုးရှိတယ်။ဘုရားဓမ္မတို့ဝေဒနာသုံးမျိုးကိုရှိတိုင်းရှိတဲ့သုံးမျိုးကိုပေါင်းလိုက်။သုံးမျိုးကိုပေါင်းလိုက်ဆိုတာကြောင့်ရောင်းကိုရှိဝေဒိကြတယ်။သဗ္ဗံကံဒုက္ခအလုံးဒုက္ခသစ္စာသွား။ဝေဒနာသုံးမျိုးကတော့ဘာလို့လဲဆိုတော့ဒီလိုမျိုးမဆက်နိုင်ဝေဒနာရှိဘူးလေ။ဒုက္ခဝေဒနာလည်းပြတ်ပြတ်သွားတဲ့အခါကျတော့နာကျင်တဲ့သက်ဆိုးတဲ့ဘောရှိသေးတယ်။ဒါကြောင့်ဘယ်လိုလဲဆောင်သွားတယ်ဆိုတော့ဖောက်ပြန်သွားတာလို့ဆိုနိုင်ဘူး။ဒါကြောင့်ဖောက်ပြန်တာကတည်းကဒါကဒုက္ခသစ္စာတလုံးနဲ့ရှိတယ်။ကျန်တာတလုံးနဲ့ရှိတယ်မှာဒုက္ခရမရှိနေတော့ဒုက္ခရမရှိနေတော့ဒီလိုမှမဖောက်ပြန်တာလို့မရှိဘူးဖောက်ပြန်လို့ရှိသွားပြီလို့ဆိုတော့တလုံးနဲ့ရှိတော့ကျန်တာဒ
ဘယ်မှာများနေမှာလဲ။ဒါဆိုဆိုဒီကဘယ်မှာနေလို့ဒီဘာမှမနေဆိုရတာ။ရှိအောင်ကြလုံးလို့ရ။ရှိအောင်ကြလုံးလို့ရှိအောင်ကြလုံးလို့ဆိုတာရရမှာလေ။ဒီလိုကြည့်မနေ့ကစမ်းကြည့်နေတဲ့အခါကျဒီလိုကိုစမ်းစမ်းတာ။ငါတို့ကဘုရားမျိုး။ဘုရားကြီးဘယ်လိုပြောလဲ။ဘုရားဟမ်ဘုက္ကလည်းဘယ်လိုဆက်မှာနာရတဲ့ဘောကဒီလိုမှဆက်နေတယ်ကောက်ပြသွားတော့အနာကျင့်သွားတော့ဘုရားဝေဒနာရှိဘယ်မှာမှမရှိဘူးတဲ့အမိစ္ဆာရှိရင်လည်းနားကြည့်ဝိပရိမာနဒုက္ခဖြစ်အနာကဖြစ်နေတော့ဝေဒနာနာရဆိုပြီးကြောက်ကောင်းတာကလည်းမရတော့အနာကဖြစ်နေတယ်အဲ့ဒါကိုတရားကျင့်မှာဆိုတော့ဝိပရိမာနသဘောမျိုးကိုသိပြီးတော့ဆက်တယ်။ဘာလို့ဒီလိုလဲ။ဓမ္မလာရပြဝိပရိမာနသဘောဆိုတာကဓမ္မလို့နေရတဲ့ပုံစံတွေရှိတယ်။ဟုတ်ဘုံနဲ့ဘုံမှာလားဝိပရိမာနသိလို့ဆိုယူတာ။ဟုတ်လား။ဒီလိုလေ။ဘာမှမဟုတ်ဘူး။ဘယ်လိုသုံးကြည့်တော့။ဒါရရပါလား။ဒါကလည်းသမုဒ္ဒရာကမှာသွားတယ်။ဘုရားကသိတာသွားတယ်။ဆက်ဆက်လိုက်တယ်။သူကလည်းပြောပါတယ်။ဒါကြောင့်ဝိပရိမာနဆိုတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာကြောင့်ဒီကလာသွားရင်ဒုက္ခကိုဆောင်ပြီးတော့နားဒုက္ခဝေဒနာနားတော့တဲ့တဲ့တဲ့စားတဲ့ကံတွေနဲ့အဲ့ဒါတက်ကြည့်တက်ကြည့်ရတာကြတော့ကိုအရိယကာရကဘာမှမကြောက်နဲ့ပြောတဲ့အခါကျဒုက္ခဝေဒနာကိုမသိတော့ဘူးဒီလိုမျိုးစံကြတာပဲသူဒီမှာဘုရားကဘယ်နဲ့တော့မရှိရဘူးကြမရှိတာမလို့ဘူးလားအဲ့ဒါမရှိတာဘူးဘယ်မှာလို့မစားဘူးဘုရားနာမဒီလိုအဲ့မရှိတာလည်းမစားဘုရားနာမဆိုတော့ဒုက္ခဘုရားနဲ့အမှန်ကောင်းတဲ့ရှိရလို့ဟုတ်ကြတယ်မတ္တရေဆိုပြီးဒီနေ့တော့အမှန်တန်လို့ဆိုပြီးသင်္ဘောရဲ့ဆန့်တာလို့ရှိရတဲ့အတွက်နာမည်ကျတာလို့သင်္ဘောရဲ့ဆန့်တာဒီဒါကြောင့်ဒါကဒီနာမှာတော့ဘုရားရဲ့တရားကိုတော့ဉာဏ်ဉာဏ်တဲ့လို့နော်ဒါကြောင့်ဒီနာမမို့တယ်ဒီနာမဒီနာကြည့်လို့ကြည့်ရမယ်ဟုတ်ဒါကြောင့်ဒီနာမမို့တယ်ဒီနာမဒီနာပြန်လာတယ်။ဒါကြောင့်ပြန်လာရင်ဉာဏ်ကြီးဆိုတဲ့ဒီလိုလာမျိုးလားဆိုတာဒါကြောင့်ဓမ္မပြောဒီမှာမျိုးလားပြောအဲ့ဒါဓမ္မပြောမှာဓမ္မတော့ဉာဏ်တော်ကအယုံကြည်ရှိတာဟုတ်ကဲ့ဓမ္မကပြောမှာဓမ္မရဲ့ဉာဏ်ကအယုံကြည်ရှိတာဓမ္မကမပြောရင်တော့ဘယ်လိုမှသိနေတော့လားဒီမှာလားဓမ္မရံမျိုးမျိုးစာမှုစာမှုကဓမ္မရံမျိုးတွေဒီလိုကလည်းမလို့လားအားရတာဒါလည်းတစ်ခါဒါဓမ္မရံမပြောလို့ဘူးအမိစ္ဆာဆိုတာကဓမ္မရံအမိစ္ဆာဆိုတာကသုဒ္ဓအမိစ္ဆာကမှသမရအမိစ္ဆာညာကအယအမိစ္ဆာဆိုတာဒါကိုလည်းနည်းတော့ဆန်းလို့ပါနော်ဟုတ်ကြောင့်ဟုတ်ကဲ့တဏှာကတစ်ချက်တည်းနဲ့ကြီးရဲ့အဖြစ်တရားအမိစ္ဆာကြီးမှတ်နေတာပဲဒါပဲဒါတော့ဘုံနဲ့မှတာလို့ဒါကတောင်းကြည့်တာဒီညာပေါ်ပြီးဒီညာပြတ်တာအမှန်သင်္ကြန်ဒါကြောင့်ဒီကနေ့လည်းဒီလိုမျိုးညာနာဒီလိုပဲဒုက္ခဝေဒနာဒီလိုဒုက္ခဝေဒနာဒီလိုအဲဒီလိုမှဒီလိုလဲဒီလိုတည်းကသမထမျိုးသမထပြေတယ်ဆိုတော့ဘုန်းကြီးတို့မှန်းမှာဘူးအများကြီးသင်များလို့ကမင်းကလည်းမသိဘူးဒါလည်းမသိဘူးနဲ့ပြန်လို့ရည်တယ်ဘာမှလို့တဲ့ပြည့်စုံသင်္ခါရလမ်းတော့ဟုတ်မေရာလည်းမသိဘူးဒါလည်းမသိဘူးဆိုတော့မသိတာလည်းဘူးဟုတ်ကဲ့မသိတာကဝိဇ္ဇာဟုတ်တယ်ဘူးပြောသင်္ခါရလို့ပြောဘယ်မှာလဲဒီမှာဓမ္မရဝင်လာတယ်ဝင်လာ
Another demanding time. We are
မတတ်ဆုံးဘူးအဲ့ဒါကြောင့်ကြောင်းတယ်သူကဒီလိုပြောမှာမဖြစ်ပါဘူးဟောဟုတ်လားဒီလိုကဘယ်လိုလဲအာဂန္ဓာနောက်ပြတယ်ဟုတ်ကဲ့ဒီအာဂန္ဓာနောက်အာဂန္ဓာနောက်ပြတော့မဟုတ်ဘူးဒါတော့ဒီလိုတော့မဖြစ်နိုင်ဘူးဒီနိုင်တော့ဘာမှမလုပ်သင်ရတော့ဟောပြီးကြတော့ပြောမှာဘယ်လိုလဲပြီးကြတော့ကောင်းတယ်ဆိုတော့ဒါရှင်းမှပြီးကြမယ်ဒီတိုင်းမှာဒီကောင်ကလည်းရအောင်နော်မာရလည်းမဟုတ်ဘူးဒါပေမဲ့ဒီဖြစ်တဲ့ဘောရတဲ့ကာရမကိုဖြစ်တဲ့ညီငယ်နဲ့ပြီးပြီရှင်းပါဒါလည်းမာရဒီဖြစ်တဲ့ဘောရမကိုမောအောင်ရှိရအောင်ရှင်းဒီလိုကတော့မောအောင်ရှိရတယ်နော်မောအောင်ရှိရတယ်နော်ဒီလိုမျိုးတော့မင်းတော့မင်းတော့မဟုတ်ဒီလိုမျိုးတော့ဒီလိုမျိုးတော့ဘာလို့ဒီလိုဆက်တယ်လို့လဲဟောမသိကြတော့နော်ဒီလိုကတရားရမှာလေဖြစ်ပါလေဒုက္ခမျိုးတော့မမျိုးလို့တရားရမှာလေဓမ္မနာကိုမျိုးလို့မျိုးလာတယ်အနာမျိုးဆိုမှမျိုးလာတယ်ဒီကောင်လေးသက်ဆုံးသူတိုင်းမှာမျိုးမဟုတ်ဘူး။အားလို့မျိုးတွေတောင်းတယ်။သူရအောင်မျိုးတယ်။ဘယ်လိုလဲ။ဒါကမျိုးရဝမ်းတာတန်းတာလေ။သူကမျိုးလာနဲ့ဘယ်လိုဖြစ်လို့လဲကြ။ဘုန်းကြီးတွေကလည်းသူတို့နဲ့လည်းသူတို့တောင်း။အဲဖြစ်တာဒီပြောဖို့တယ်။ဒါဖြစ်တာလည်းဒုက္ခ။ဖြစ်တာဖြစ်တာအဲ့ဒီဒုက္ခမဖြစ်ဘူးငါတို့တိုင်းဆောင်အဖြစ်လည်းမကြောက်တော့ဘူးအပြတ်တော့မကြောက်တော့ဒါကမှမကြောက်တော့ငါလာတော့ဖြစ်တော့ငါလာတော့အမှုတရားတွေအသက်ဆုံးငါလာအမှုတရားပြန်လာငါလာမလာလို့အဲဒီကမှအမှုတရားကိုကြောက်တယ်ဒါကြငါရဝါမျိုးပြောလို့ရှိနေတယ်။အောင်ငါရဝါမျိုးပြောလို့ရှိနေတယ်။ဒီဖြစ်ကြတယ်။ဟုတ်လား။ဘယ်လိုလဲ။ဖြစ်ကြတယ်ကြောင့်ဒုက္ခ။ဒီလိုဖြစ်ကြတယ်။ဘာကြောင့်။ဖြစ်ကြတယ်။ဒီဖြစ်ကြတယ်။ဒုက္ခရော။ပြတ်ဒုက္ခ။ဒါပြည့်ဖြစ်ဒုက္ခ။ပြတ်ဒုက္ခ။ဘာကြောင့်။ဒါအဲ့ဒါကလည်းခန္ဓာကိုယ်ကစိတ်ကပြေတဲ့ဆန္ဒတွေဒါမှမဟုတ်ဘူး။ဘာလို့လဲ။အခုသုံးကြပုံမှာအဲ့ဒါလည်းလည်းနဲ့ဘယ်လိုလုပ်ဆောင်လဲ။ဘယ်လိုလဲ။ဒီလိုမျိုးဖြစ်တယ်လည်းအဲ့ဒါလည်းလည်းလည်းအဲ့ဒါကဒုက္ခရှိနေတာဘယ်လိုလာပါလားလို့ဆိုနေတယ်။ဒီလိုကမလို့ကြရပါဘူးဆိုတော့လမ်းလား။မလို့ကြလို့ရှင်းမှလည်းမလို့ကြလို့မလို့ရှင်လို့ဆိုတော့ဘာလို့ဒီကအမှုအောက်အောင်ရဖြစ်တယ်။ဆိုရဖြစ်တယ်။ဘယ်လိုလဲ။ဒီလိုရဖြစ်တယ်။ဒီလိုရဖြစ်တယ်ကတော့ဘယ်မှာလဲဒီလိုကဘာမှမပြောဘူး။ဘယ်မှာပြောတယ်ဘာလို့လဲ။အမှုကပြောတာလည်းဆိုတော့ဒီကောင်သားလို့ဒါလည်းသူ့ဘာလို့လဲ။ဆန္ဒရကမဟုတ်ဘူးဆိုတော့ဒါလို့ပြောတယ်။ဒီလိုလား။ဒါလည်းပြောကြတော့ဘယ်မှာပြောလိုက်တာဒါလို့ပြောတယ်။ဒီလိုကတော့ဘာမှမဟုတ်ဒါကပြတ်တာပဲ။ကျန်တယ်။မဂ္ဂရိယသုစ္စာဖြစ်ခြင်းကြောင့်ခင်ဗျားတို့အတော်လေးရတာပဲ။ခင်ဗျားတို့ဘာသာမှုတွေကမကြုံကြဘူး။အခုလည်းဟုတ်တယ်။ဒါမှမဟုတ်ဘူးလေ။ဒီဖြစ်တဲ့ပြောတဲ့ကောင်ဘာကြောင့်မှမရှိဘူးလား။ကျန်မှာဘယ်လိုလဲဒီလိုများတော့အနုဘောရဉာဏ်နဲ့ပฏิရောဓဉာဏ်ကိုခေါ်လို့ရတယ်မှတ်အနုဘောရဉာဏ်ပฏิရောဓဉာဏ်ဒီဉာဏ်နဲ့ပါလို့ဒါကြောင့်လို့ဆိုသူတွေမှာဒီဉာဏ်မကောင်းရှိတယ်လို့မှတ်တာဒုက္ခရဒုက္ခဒုက္ခတော့ဒုက္ခဒုက္ခကဉာဏ်မကောင်းတော့ဒီလားအနုဘောရဉာဏ်ဆိုတော့
ဒါကမှဟောတာကိုသင်္ချာပြုတာကကြောက်လန့်ပြီးကြည့်လို့ဖြစ်လာတယ်။ဒီလိုကမှဆိုတော့ကိုယ်တော်ကိုယ်ဝေခံပြီးတာကဖြစ်ဖြစ်လို့ဖြစ်တယ်ကြောင့်ကောင်းကောင်းသိတာဒီလိုကမှအဲ့ဒါဘုရားပြုတာဒီနိဗ္ဗာန်ဉာဏ်တစ်မျိုးဒီလိုကမှမှတ်ထားကြပါနိဗ္ဗာန်ဉာဏ်တစ်မျိုးဒီလိုကမှဒါလည်းကိုရှင်းကြတာပါတယ်မှာအဲဒီကနာရမှာဒီဘောရမင်္ဂလာတွေရောမှာဟောပြီးကြတာအနေထားတယ်အနိရောဓနာလို့တရားနာလို့တားရှိလို့ရတယ်ညာဒီလိုတော့ညာလို့အန္တရာယ်မှာနိုင်ငံနဲ့ကိုဆက်ပြီးလို့ဒီလိုကောင်းတဲ့ပြဿနာတွေကိုမြင်လာလို့မှတ်ပါဒါကြောင့်သံတနဲ့ကိုယ်ဆောင်မပြီးဘူးဆယ်ကြီးတဲ့ကိုယ်ဆောင်မပြီးဘူးဒီကနေ့မှကြားရလို့မပြီးဘူးဒုက္ခဒုက္ခရောဒုက္ခဒုက္ခရောကောင်းစားပြီးတော့ပရိဝေဒညာရောက်မှဒုက္ခပြီးမယ်လို့ဓမ္မတွေမှတ်ကြတာအဲ့ဒါဒီပရိဝေဒညာဟာအမှန်အလုံးမလုံးပေါင်းနေတယ်ဆိုတော့ဥရလို့သိလို့ဒုက္ခမှလည်းသိမှာပဲဒီမှာအလုံးမလုံးဘူးမလုံးမပါဘူးဒါကမှလည်းဆရာမြတ်ပေါ်သွားတဲ့သမားနဲ့ပေါ်တဲ့ပုံစံပုံလေးကြီးဟောတာလည်းဒီလိုဒီလိုမှမဆက်ဘူးအဲ့ဒါမြဘောရနာရလို့ဒီသာသနာ့ဝန်ကျုံမှာဒီလိုရနာရလို့ဒီကိုယ်တိုင်သာသနာ့ကျုံနဲ့မပြီးဘူးကိုယ်တိုင်အားထုတ်မှာမဟုတ်တဲ့ကောင်ဒီတော့အမြဘောရနာကသာသနာ့ဝန်ကျုံနဲ့ကြားရမှာရှိပါတယ်ဒီလိုရနာကကိုယ်တိုင်ကိုအားထုတ်ကြည့်မှာဒါကြောင့်ရနာလို့အနိရောဓနာနဲ့ပရိဝေဒညာကိုဒီနေ့ဝေဘာတိတ္တကဟောရမယ်လို့ပြောတယ်။ဒါကြောင့်လို့ဆိုကြားတယ်။အဲ့ဒါအနိရောဓညာနဲ့အပြီးအဲ့ဒါကပရိဝေဒညာနဲ့အပြီးဆိုတာဝေဒနာကိုဒီနေ့ဝေဘာပြရမယ်။အဲ့ဒါအမှန်တော့နာမလို့ဆိုရှိတယ်ဆိုတာဒီကုန်းဒီကရုပ်ဒီကနာခန္ဓာရုပ်ကအနာဂတ်မှာဘာသာရှိကြရုပ်မှာလည်းရုပ်မှာဘာသာရှိတယ်ရုပ်တဲ့ကနာမလို့ကဒါလည်းရှိတယ်လို့အနည်းငယ်ကိုကံပြတယ်အဲ့ဒါဒီတန်းကြီးကလည်းအာဒီရဲ့ဖြစ်တဲ့ဒုက္ခဒုက္ခဒီရဲ့ဖြစ်တဲ့ဒုက္ခဒုက္ခပဲလို့ပြောမှာတော့ဟောတာတော့ဒါမျိုးရညာပြီပါအမျိုးရညာပြီအာရမကိုလည်းပါအလိုလိုကညာပြီးဆိုတာကဒီလိုမျိုးဘုရားကပြီးမှဆောင်းလို့ပြီးမှတခုပြီးမှဆောင်းလို့ပြီးမှအဲဒီကသူ့ရဲ့ဒုက္ခဒုက္ခသူ့ရဲ့သူ့ရဲ့ဒုက္ခဒုက္ခသူ့ဒုက္ခဒုက္ခကိုဒုက္ခဒုက္ခဒီလိုမျိုးကမှမှတ်တယ်ဆိုတော့ဥပဒနာညာဖြစ်နေပြီဖြစ်ဖြစ်ကိုဖြစ်ဖြစ်ဆိုဥပဒနာညာဖြစ်နေအဲ့ဒါဘုန်းကြီးကလည်းဒါကျန်တဲ့ဖြစ်ဖြစ်ကိုယ်ရင်ပြောတဲ့ဘာလို့ဖြစ်ဖြစ်ဆိုပြီးတော့ဘုရားတုတ်တာကိုမရဘူးအဖြစ်ဖြစ်ဆိုတော့ရအောင်ဒါကမှမပြောရအောင်အမှုဘောတာကိုရှိသေးတယ်အမှုကသံတော်လာတာတွေ့တယ်အဲဆရာမညာကိုသင်လျှောက်ပြီးတာလားတကြီးကများကိုပြောတဲ့ညာသင်လျှောက်ပြီးတာလားပြီးတော့အတူမျိုးဖြစ်နေတော့ဒါမှမဟုတ်တော့ညာပြီးတာဒီလိုညာပြီးကိုဓမ္မကိုတက်ပြပါမယ်အနိရောဓနာကိုသိဖို့ပြီးနော်အနိရောဓနာသိဖို့ကဒီလိုပြရဒီအောင်နဲ့ဆက်တဲ့တရားဒီလိုနဲ့ဆက်တဲ့တရားခန္ဓာကိုယ်မှာရှိတယ်ကြလားနာငါ့မြတ်တဲ့တရားလို့ပြောတာဒုက္ခကသိတာဆိုဘုရားကတတ်ရအောင်နှောင်းတဲ့ဉာဏ်ကိုဆက်တယ်ဆိုတော့အဲ့ဒါဘယ်မှာကိုသင်ကြားကြတဲ့သင်ကြားမြတ်တဲ့ပုံအများကြီးရပါတဲ့ဉာဏ်မှာဟာမြတ်တဲ့ပုံသင်ကြပါမယ်အမေကတကယ်လို့မှာဘူးလို့အမေကမှာတကယ်လို့မှာဘူးလို့ဘယ်လိုလဲကဘယ်လိုလဲကဘာလို့လဲတော့ရှိသေးရဲ့ရှိနေအမှန်မှန်ဝမ်းပြပါ
ကျိုးခြေကျိုးလက်ကျိုးရဲ့ဒီလိုပြုစုပြတာခြေကျိုးလက်ကျိုးပြုစုပြတာပြောတော့ကလေးကဘုရားဘယ်လိုလဲတော့ဘာသာလို့မေးလာတဲ့ခြေကျိုးလက်ကျိုးပြုစုပြမေးလာတော့ငါတို့ဘယ်လိုဒီဆိုလို့ရှိရင်သိလာလို့မယ်ဘယ်လိုလဲပါလဲဒီလိုတော့တာရဲ့ငါကမကောင်းတာအလုံးမရဒီလိုမှမဟုတ်ဘူးတဏှာမှလည်းတာတာပြောတော့ကလေးဒါမှမဟုတ်မေးလာတဲ့ဒီကလေးလေးကိုသိကြလားဒီတော့ကလေးကပါလေဒီရှိသေးတယ်ဆိုရင်ဒီရှိတယ်နာမခန္ဓာတွေကရှိသေးတယ်ဆိုဒီလိုပြောတာပါဒီသမာဓိဒုက္ခမရမေရောရောတော့ဒီဆိုဒီလိုအင်းပေါ်တော့ဒုက္ခဒုက္ခဆိုတာပေါ်တော့တတိယရဆိုတော့တတိယရဆိုတော့တတိယရဆိုတော့ကိုယ်ရင်းမှုကဒီလိုပေါ်တယ်ကိုယ်ရင်းမှုကိုခဏလေးရလို့ရှိရင်ဒါကြီးလေကျန်တာဆိုတော့လားဘုရားမတ်တ်စုသားမှာဒါရောမှမဆုစံလို့ဒါအဲ့ဒီနာမကသူရဲနဲ့ကျိုးတော့ဒီလိုပြဘုံဘောဘုရားကတရားပါလေဘုရားနာမည်ဘုရားလေးပါရှင်းဘုရားလေးပါသူရဲနဲ့ကျိုးဆိုရပါလေသူရဲကသူကောင်းတဲ့ကောင်လုံးခုကမရှိမကောင်းတာအလုံးမရလို့ကိုဘာလို့လို့ဆိုတော့တိုးလာတော့လောကတော့ငြိမ်းနေရှိမကောင်းလည်းမရဘူးလို့တော့နော်ဒီကဘာသာရတယ်ဆိုတော့သမဏဝန္တတပါရင်းကြတာအမလို့ရုပ်ဓမ္မလည်းဆိုလိုက်တာကိုကုန်းဘာမှရုပ်ဓမ္မဆိုတော့ဒီရုပ်ဓမ္မကလည်းရှိရလို့ကျိုးမဟုတ်ပါဘူးတဲ့မျက်စိမကောင်းလည်းမရရုပ်ဆိုတာမရှိပါဘူးအဲဒီမကြောင်းမရဘူးဘယ်ကဘာသာကအနာကိုကဘာသာလဲဘုရားဝန်တဲ့တာဘူးဘာမှမတဲ့ဘာမှလည်းဒီမရှိမနဘယ်မှာလဲရှိတယ်ဘုရားသူကဘာရှိရှိဘယ်လိုမှမလဲအဲ့ဒါဘုရားပြောပြောသူ့မှာသူ့ကိုသိရနေတဲ့ပုဂ္ဂိုလ်အသက်တော်မယ်ဆိုတာငါတို့သိရတယ်အရေးကြီးတယ်။ဒါကိုသိစားဘုရားတော်မှာဒါကဘုရားတော်မှာဟုတ်လား။သူရတဲ့ကိုဒီလိုသူရတဲ့ကိုဥဒ္ဓကြီးအဲ့ဒါဘာမှမဟုတ်သူရတဲ့ကိုလည်းဆိုတော့ဒါလို့ဘုရားငါ့ကိုလည်းနေတဲ့ပုဂ္ဂိုလ်ကသိသေးတယ်။ဒါမှငါ့ကိုလည်းနေတဲ့ပုဂ္ဂိုလ်ကသုံးပါးကြောင်းမှာငိုတော့ဒီလိုလား။ဒါလည်းဘယ်လိုလဲနားရောနားရောဒါလည်းမဟုတ်တာ။နားရောဒါသူတို့လည်းသူတို့ကတားရတော့တကယ်တော့ယောဂီကြီးစက်ချင်းကျန်တာနှစ်သက်သူကလာမယ်တော့ဆိုချင်းလာဝင်တော့မလို့ကမှာကြီးကမိုးလာကြ။ဒီမှာကဘယ်လိုမှမနေတာသူတို့နေတာကိုဒါကမှာကြီးလို့ဆိုတယ်။ဒီနေ့မျိုးကတော့ဝမ်းနဲ့မှာကြီးဒီမှာမှကြောင်းလို့ရတယ်။ဒီမှာအဲ့ဒါကိုသိရတယ်။ဒီလိုမှမကြောက်ဒီလိုရဲ့ကျိုးဘယ်လာလဲလို့ဆိုမင်းတက်တာရုံးမပါလဲနဲ့ဆိုလေအိမ်တိုင်းကိုသွားမှမကောင်းဘူး။မကောင်းဘူး။ကြားမယ်ဒီကြောင်းနဲ့တော့ရှိရ။ရအောင်ကောင်းတယ်။ဘာလို့အဲ့ဒီဒီလိုဒီကနာမပါလားဒီထဲမှာဒီကပါဝေဒနာပါပါလားဒီလိုကပါရတယ်ဆိုဒီလိုဆိုဒီရဟုတ်လားအနာရောဒီလုံးမမောအနိစ္စတွေလည်းရောက်တဲ့ခြင်းနဲ့ဒီလုံးမခြင်းနဲ့အလိုခြင်းနဲ့ဒီခြင်းနဲ့မြတ်ခြင်းနဲ့ဟုတ်လားအဖိုးလေးခြင်းနဲ့တူလေးခြင်းနဲ့မလာဘူးလားတန်ရုပ်ကဆံရမှာမဟုတ်ဘူးဒါကြောင့်ဘာမှလို့သူ့ဘုံလိုတော့သူ့ဘုံရောကြောင့်တို့ကလည်းလိုက်လုပ်နေရတော့သူ့ကိုဆုံးသွားရအမှန်ကြီးကလည်းသူရဲ့ငါဆုံးနေတဲ့ပုဂ္ဂိုလ်ဒါလိုကျင်းနေရတယ်တော့အားပါဘူး
သူဒီလိုကြီးကိုတခါတော့အယူကြအောင်တော့ပါဘူးကွာကလည်းမယူပါနဲ့သူဒီကတော့တိတ်ဆုံးမှကြောင်းရတာလွယ်လို့မဆန်တာမလွယ်ဘူးဆိုမလွယ်ဘူးဘုန်းကြီးကပါလာတယ်ဘုန်းကြီးကပါလာတယ်ဘုန်းကြီးကနာလို့ဒီတန်းနေတဲ့ပုဂ္ဂိုလ်တွေနော်ဘယ်လိုဆက်မှာသံဃာကအမှန်ပြောတာတော့နှုတ်ဆက်ကြမယ်ဆိုတော့သူ့ကိုသုံးကြနေရတယ်ပြောကြမယ်နော်ဘုရားလည်းတရားတော်ဆိုတရားကဘုရားရဲ့ဉာဏ်ရဲ့ဆိုသူ့သုံးကြနေရတဲ့ပုဂ္ဂိုလ်များတယ်ဘယ်လိုကြရလဲဝေဒနာကိုဆိုကြတယ်နော်ဟုတ်လားသံဃာကြီးနေမသိဘူးသိရသံဃာကြီးနေလည်းမသိဘူးအယူတော်ကခမခမအဲ့ဒါလေအဲ့ဒါခမတို့သူအယူဆိုင်ထားကြတာနဲ့တာလို့သူသုံးလို့မကြောက်တယ်ပါရလားသူယူထားတယ်နာမယူထားတယ်အခုတော့တာကပြန်ပြောကြရတယ်မသမီးကြောင့်ပြန်ပြောကြရတယ်မှာလေတာကလည်းတူရင်းလို့တူရတယ်သမီးကြောင့်တူရင်းလို့တူရတယ်မဆန်းနာကြောင့်တူရင်းလို့တူရတယ်မပုံပြတယ်သူတို့ထားတာဘောကြလားသူပြောလို့ပြောတယ်သူကမပြောဘူးသူကဘာသာမှမဟုတ်ဘူးမပြောမှသူပြောလို့ပြောလို့ဖြစ်တယ်သူလည်းပြောနေတယ်မင်းလည်းဆိုဖြစ်တယ်ဘယ်လိုပြောလဲပြောဖြစ်တယ်အဲ့ဒါလည်းဟောမှာဟုတ်ကလားဒီကံကလေးတော့ပြောဖြစ်တယ်ဟာဒီလိုမျိုးလေးနဲ့ပဲမင်းကြီးကလည်းတော့ပေါ်လာနေတယ်ဆိုတော့ဘယ်လာလို့ဆိုတော့သူ့ကိုမသိဘူးဒီစိတ်ကလည်းဒီလိုမျိုးနဲ့ဖြေကြတဲ့ထားတယ်နော်အခုလည်းခံရလို့ပြောဘုရားကပါမပါဘူးလားပါအဲ့ဒါသူဟာတရားမကြီးတဲ့ပုဂ္ဂိုလ်ကိုပြေးတာနဲ့တော်ဒီတန်လို့လာမဟုတ်ဘူးညနေကြလားညနေကတရားပုဂ္ဂိုလ်ကိုသူတို့ဒီကားရဲ့ဆိုသူတို့အလိုလိုက်သူတို့ကြောင့်နေရတယ်ဒီပုဂ္ဂိုလ်တော်ကြတယ်မပါဘူးအဲ့ဒါဘုရားကဘုရားကလည်းအဲ့ဒါခမရတဲ့ခုကလေးနဲ့ပြည့်စုံတဲ့လူကြီးတွေအောင်လို့နှုတ်ဆက်တဲ့တရားကိုတော်နှုတ်ဆက်ပါလားသူ့မှာပါဆိုတဲ့ဥပ္ပယသူရလို့ပြောတာတော့ဟောမှာဘယ်မှမတောင်းလို့သူ့ရှိနေရအားတယ်မလွန်လို့ဆိုမလို့ရပြောတယ်ငယ်လုံးတော့တစ်ခုတည်းကနေလေယာသိရှိမှာသူကသိကြီးရတယ်ငယ်လုံးကဒီကအတော်တန်နေလာလားငါရတစ်ခုတည်းရောဘယ်လိုလဲပြောဖတ်မှာလဲမဟုတ်ဘူးတော့ဘာလဲနားရအောင်ဆက်သူ့ကိုလည်းမကြရအောင်အဲလိုကြောင့်ဆန်းဆက်လို့ပါမှသူ့ကိုလည်းတက်တယ်လားလို့ပြောတော့ဟုတ်ပါဘူးဒါကြောင့်ဒီအမျိုးလုံးတဲ့ဘက်ကမှာသူတို့တက်ကိုလိုက်လို့ပြောတယ်ရတယ်နဲ့သူကပြောတော့အောင်ဒါကတော့ပေါ်ပေါ်ကမပြောရလားဘယ်ကဆုံးရတဲ့ကိုနှုတ်ဆက်တယ်ဆိုတာတော့ကြအဲ့ဒါဘယ်လိုလဲဆိုတော့မှာလည်းသူ့ဆံရလို့ရှိဘုရားဆောင်ဘုရားဆံနေတယ်ကမန္တနာရကိုယ်ကိုယ်ကိုယ်လည်းငါလာတော့ကိုယ်ကိုယ်ကိုဝန်ပါလို့ဒါကဆန်းနေတယ်ကိုယ်ကိုယ်ကြီးလို့ကြီးလို့ဒီကကတဲတယ်လို့ဆန်းနေတယ်ဟုတ်လားကိုယ်ကိုယ်ကလည်းသုတောင်းလို့လို့တဲတယ်လို့သူ့ကိုယ်ကိုထားမှာတော်တော်လေးတွေကအခုကတော့မျိုးလာတော့ငါတို့ကြည့်ပါလေတဲ့ဒါလည်းမျိုးလာတယ်ဆိုတာပေါ်ကြပါလို့ဒီလိုလိုပြောနေတယ်သူ့စိတ်တွေမျိုးလာတော့သူ့တဲ့အားပါမလားအဲ့ဒါလည်းနေကြီးကတော့နေပါဒါကြောင့်ကျွန်တော်နေရန်လိုပဲသူ့တဲ့ဒီလိုရဲ့အတွက်ကိုတဲ့ဒါအကျိုးဆိုလို့ကျွန်တော်ဆွေးနွေးနေတယ်မသားရင်လည်းဟုတ်လားအကျိုးဆက်ဆွေးရတယ်နဲ့အမှန်တည်းဆွေးရတယ်အမှန်တည်းဆွေးရတယ်နဲ့အားရရတာဘယ်နဲ့ရှင်းတယ်လဲတော့ပြီးရဆွေးရတယ်တော့သုံးတာအမှုကြီးကနဲ့တူတဲ့ပုဂ္ဂိုလ်ကဒီလိုပဲဒီလိုပဲလားဒီလိုပဲကိုရှင်းနေတယ်ဒါနဲ့ဒီလိုပဲရှင်းနေတဲ့ပုဂ္ဂိုလ်ပြီးတော့ဒီလိုပဲနှုတ်ဆက်တာကုန်ခံအဲ့ဒါမှမဟုတ်ဘူးမြေရောအားနာညရောဒီကတန်တော်ကမြတ်တယ်သိတယ်ဘူးတန်တော်ကငါကခဏတော့ပြတ်နေလားမပြတ်နိုင်ရင်သူကမတော်လို့ဝင်နေတာနဲ့မတော်နဲ့မြေလေးမြင်နေတယ်သူကလာပြီမတော်လည်းလာတာလာတော့ငါတို့တော့တန်တော်ကငါတို့တော့တန်တော်ကငါတို့ကြားရင်းနဲ့ဆက်ဆိုလို့သူ့လိုက်ပို့ရတယ်မအားလားလို့လည်းကျွန်တော်မတော်ရတယ်သူက
ဒါတွေသိတဲ့ကြီးတယ်လို့သူကပြောတာနဲ့ဝင်လာတော့သူကလည်းဒီကတမ်းကမှဘယ်တော့တောင်ပြည်သူကနှိမ့်ရမှာလားဟုတ်ပါရဲ့ပြည်သူကနှိမ့်တဲ့ပုံပေါ်ရလားမလို့တရားနာရတာသမားတို့ကမှနှိမ့်တဲ့ပုံကိုမသိလို့နှိမ့်တဲ့ပုံပြောနေတာဒါနဲ့ဒုက္ခဒုက္ခဒီဒုက္ခဒုက္ခဒီလိုမှတော့ပရမတ်ကိုမှားကြမှာဆက်အမှန်တကယ်ဒီလိုမျိုးရတယ်ကွာဒီကမျိုးစုံမျိုးရတယ်အများတို့ပြောတဲ့အတိုင်းပါပဲဒီလိုလိုကြိုးပြီးရဖြစ်ပြန်ပြီးရတဲ့ဆိုတော့ဖြစ်ပြန်ဆိုတော့သူ့ကိုကြီးလာမယ်ဆိုအများတို့ကိုဆင်လာတယ်ဒီလိုရတာတိတ်ကိုကိုယ်ကကြီးရတယ်ဒီရတာပဲတိတ်ရတယ်ပြီးနေရတာဟမ်ဒါကလည်းအလို့ကလည်းတိတ်ရတယ်ကိုယ်ကကိုယ်မြင်နေတယ်ဒီလိုကပါလာလို့ဒါကြီးကဆက်လောက်ကြတယ်မိုးတော့အပြည့်စုံထားတာပြောလို့ရဒါပြည့်လာတော့ဒီလိုထားတာဘာမှမဟုတ်ရဲ့အဲ့ဒါမျိုးဆက်တာခမားတော့မှာသူ့ကိုကအားတဲ့ကမမရတယ်သူ့ကိုကိုအောင်ရဲ့လောကမှာမဆက်လို့ပါဘူးနှုတ်ဆက်တော့မာနနှုတ်ဆက်ပုံနဲ့ပြောတာဆိုတော့ဒီကညီမာနကလည်းနှုတ်ဆက်တော့အမှန်ဟုတ်ကဲ့ဟုတ်လားအမှန်ကားရမှာတော့ဘယ်ဝန်သားရောမသိကြဘူးနှုတ်တန်းတော့သိနေတယ်သူ့ကိုထားလာလို့ဒီနေ့ကနိုင်ရများပါတယ်ဟောကြရတဲ့ပြိနေဒီနေ့ဒီငါးပါ